အခုเนาะဒီမှာဆရာမလင်ဒါဆရာမကြီးလင်ဒါစိတ်ချော်เนาะဒီကျန်းစာစတင်တော့မယ်ဆိုတော့အားလုံးတွေ့ရတာဝမ်းသာတယ်ဆိုတော့ဆရာမကိုကြိုးဆိုပါတယ်အားလုံးเนาะလက်ခုပ်တီးပြီးကြိုးဆိုလိုက်ပါဆရာမ I will. Good evening, everyone. အားလုံးမင်္ဂလာညနေခင်းပါ And I want to thank David for the opportunity to share about the covenants of God and really Hebrew history. ဘုရားရှင်ရဲ့ဗြိဉ္ဉ်အကြောင်းနဲ့ဒီဂျူးလူမျိုးတွေရဲ့ဣသရေလလူမျိုးတွေရဲ့တမိုင်းကြောင်းကိုကျွန်မဝင်ငှတဲ့အခွင့်ပေးရတဲ့အတွက်ကြောင့်ကျွန်မကျေးဇူးတင်တယ်ဒေးဗစ်ကိုလည်းကျေးဇူးတင်တယ် For myself, knowing the history and about the covenants and about the feasts of the Lord, it really opened up my understanding of the covenant we have in Christ Jesus. ကျွန်မအတွက်ဆိုလို့ရှိရင်ကျွန်မဒီခရစ်တော်နဲ့ဆိုင်တဲ့အသက်တာကိုဘယ်လိုနားလည်လာလဲဆိုတော့ဒီဗြိဉ္ဉ်ကိုနားလည်တဲ့အချိန်ကနေစပြီးတော့နားလည်လာတာဖြစ်တယ် I spent a lot of years trying to be good enough and hoping that, even the word covenant was scary to me because it seemed like it was harsh and I didn't think I knew how to keep a covenant. So finding the truth of what Christ did in this covenant is very liberating and there's a lot of freedom in it. ဒီပေါင်းများစွာကျွန်မလည်းကိုယ့်ကိုကောင်းဖို့ကြိုးစားခဲ့တယ်။နောက်ဗြိဉ္ဉ်ဆိုတဲ့စလုံးကိုကျွန်မနားမလည်ခဲ့တဲ့နှစ်တွေအများကြီးရှိခဲ့တယ်ပေါ့နော်။ကျွန်မဘယ်လိုလုပ်ဗြိဉ္ဉ်ဖွဲ့နိုင်မလဲပေါ့နော်။အဲ့လိုမျိုးကျွန်မတို့ပြင်းထန်တဲ့စလုံးလိုပဲ။ဒါပေမဲ့တကယ်အဖြစ်မှန်အဲ့လိုမဟုတ်ဘူးခရစ်တော်ပြုတဲ့ဗြိဉ္ဉ်ကကျွန်မတို့လွတ်မြောက်စေတဲ့ဗြိဉ္ဉ်ဖြစ်တယ် So tonight I'm hoping to go over the two beginnings. We actually have a beginning in Genesis. In the beginning, God created the heavens and the earth. And actually then the writer of John actually begins his gospel with, in the beginning was the Word and the Word was with God. It's almost like a second beginning that John writes about. So, အခုပါပေါ့နော်ကျမ်းစာမှာပေါ့နော်အစအဦးဆိုတာနှစ်နေရာမှာပါတယ်ကဘာဦးကျမ်းမှာလည်းပါတယ်ယောဟန်ကျမ်းမှာလည်းပါတယ်နော်အစအဦးနှစ်ခုပါတယ် So tonight we're going to talk about what happened in the garden and why there was even a need for another covenant. And also we'll also talk about the steps to make a covenant, how in the Bible there's a pattern that usually was followed really for really since the beginning of man. Man has known how to write and keep covenants. လူတွေကဘယ်လိုဖြစ်ခဲ့တယ်လဲပေါ့နော်ဒီဥယျာဉ်ထဲမှာဘယ်လိုဖြစ်ခဲ့လဲနောက်လူတွေဘယ်လိုကြာဆင်းလဲလူတွေဘယ်လိုဗြိဉ္ဉ်ဖွဲ့လဲအဲ့ဒါနဲ့ပတ်သက်ပြီးကျွန်မပြန်ပြောပြမှာဖြစ်တယ် So most of us are familiar with the story in Genesis when Adam and Eve were created. ကျွန်တော်တို့အားလုံးကသိတဲ့ဇာတ်လမ်းကဘာလဲဆိုလို့ရှိရင်ကဘာဦးကျမ်းမှာအာရန်နဲ့အေဝါကိုဖန်ဆင်းတဲ့အကြောင်းသိကြတယ် And we'll talk more about the actual parts of the covenant in the Garden of Eden probably in the next session. But right now, just to note, there is indication that there was a covenant in the very beginning with Adam and Eve and God. ဟိုအစတော့လည်းဘုရားရှင်နဲ့ဗြိဉ္ဉ်ဖွဲ့ခဲ့တာဖြစ်တယ်အာရန်နဲ့အေဝါနဲ့အဲ့လိုအချိန်ခါတွေရှိခဲ့တယ် So we know in the beginning God created the heavens and the earth. တော့အစအဦးမှာဘုရားရှင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ် And God made the first man and the first woman and he called them Adam and Eve. ဘုရားရှင်ပထမအဆုံးလူယောက်ျားနဲ့လူမိန်းမကိုဖန်ဆင်းတယ်သူတို့နာမည်တွေကအာရန်နဲ့အေဝါလို့ခေါ်တယ် And we're familiar with this, but God put Adam into a deep sleep and he took one of man's ribs. အာရန်ကိုသူဘုရားရှင်ကကြီးစွာအိတ်ချင်တဲ့အိတ်စီတယ်ပြီးတော့သူ့ရဲ့နံရိုးတစ်ချောင်းကိုယူလိုက်တယ် And from that man's rib, Adam, the Lord made the woman. အဲ့ဒီနံရိုးကနေထာဝရဘုရားလူမိန်းမကိုဖန်ဆင်းတော်မူတယ် And the important part in the story, at least for what I'm talking about tonight, is that it says Adam and Eve were both naked and they had no shame. အမှထူးဆန်းတဲ့အရာကျွန်မပြောချင်တဲ့ဟာပါလဲဆိုအာရန်နဲ့အေဝါအဝတ်အချီးစီးရှိတယ်ဒါပေမဲ့မရှက်ကြဘူးရှက်ကြောက်ခြင်းနဲ့ကင်းလွတ်တယ် And God placed them in the garden that he prepared and he called the place Eden, the garden. နော်ဘုရားရှင်ကသူတို့ဥယျာဉ်ထဲမှာထားတယ်ဥယျာဉ်ကိုအေဒင်လို့ခေါ်တယ် And Eden actually means pleasure, luxury and delightful. အေဒင်ဆိုတဲ့အဓိပ္ပာယ်ကဘာဆိုတာယာပွဲကောင်းတဲ့နေရာတကယ်ကိုစိန်ကြတဲ့နေရာနှစ်သက်ပွဲကောင်းတဲ့နေရာပျော်မွေ့ပွဲကောင်းတဲ့နေရာလို့အဓိပ္ပာယ်ရတယ် And it kind of sounds like Psalm 16:11 that says, "You made known to me the path of life. You will fill me with joy in your presence, with eternal pleasures at your right hand." 16ခုမြောက်သောစာလံအခန်းငယ်17မှာဗာပြောသလဲဆိုလို့ရှိရင်အသက်ရှင်ခြင်းလမ်းကိုပြညွှန်တော်မူလိမ့်မည်အထံတော်၌စုံလင်သောဝမ်းမြောက်ခြင်းအခွင့်နှင့်လက်ရတော်နားမှာအစဉ်အမြဲပျော်မွေ့ခြင်းအခွင့်ရှိတယ်ဆိုတော့အဲ့ကစလုံးမျိုးနဲ့တူတယ်ပျော်မွေ့ခြင်းပေါ့အေဒင်ဆိုတာဆိုတော့အဲ့အရာဆက်ဆက်မှုတွေရှိတယ် So in a real sense, Eden was like heaven on earth in that small garden. ပြောချင်တာကဒီအေဒင်ဆိုတဲ့ဒီဥယျာဉ်အသေးလေးကမြေကြီးပေါ်မှာရှိတဲ့ကောင်းကင်ဘုံပဲဖြစ်တယ် And we know that Adam and Eve were given all the other trees in the garden to eat from except for the one. အာရန်နဲ့အေဝါဒီဥယျာဉ်ထဲမှာရှိတဲ့ဘယ်အသီးမဆိုစားလို့ရတယ်တစ်ခုလေးကနေလွဲပြီး Should we read this one?
Genesis 2:16 through 17. ကဘာဦးကျမ်းအခန်းကြီး2အခန်းငယ်16ကနေ19ကျွန်တော်ဖတ်ပြပါမယ်။ထာဝရအရှင်ဘုရားသခင်ကလည်းကောင်းမကောင်းကိုတိကျွမ်းရအပင်မှတပါထိုဥယျာဉ်၌ရှိသမျှသောအပင်တို့၏အသီးကိုသင်သည်စားရသောအခွင့်ရှိ။ထိုအပင်အသီးကိုမစားရစားသောနေ့တွင်ဧကအမှန်သေးရမည်ဟုလူကိုပြညတ်ထားတော်မူ။ And the words there that I really specifically want to emphasize is just God said you will certainly die. အမှကျွန်မပြခြင်းတဲ့စလုံးကဘာလဲဆိုဧကအမှန်သေးရမယ်ဆိုတဲ့စလုံးဖြစ်တယ် If they were to eat from that fruit of that tree. အဲ့ဒီအသီးကိုစားရနေမှာပေါ့ And it was the tree of the knowledge of good and evil, and that's also significant, especially when you think about even religion today. It really seems like that almost was the opposite of relationship. It was a place of judgment, deciding what would be good and what would be bad. ကောင်းမကောင်းတိကျွမ်းအပင်ရဲ့အသီးပေါ့နော်အဲ့ဒါဒီနေ့ခေတ်မှာဆိုတော့အဲ့လိုပဲကောင်းတယ်မကောင်းဘူးဆိုတော့တရားဆုံးဖြတ်စီရင်တဲ့နေရာတွေဒီလောကမှာရှိကြတယ်တဲ့ဘာတွေကကောင်းတယ်ဘာတွေကမကောင်းဘူး So the serpent twisted the word of God and he lied and he actually said you will not certainly die. အဲ့ဒီအချိန်မှာဘာဖြစ်လဲဆိုလို့ရှိရင်မွေကနှုတ်ကပတ်တော်ကိုလှည့်ဖျားလိုက်တယ်ဘာပြောလဲဆိုတော့မင်းတကယ်သိမှာမဟုတ်ဘူးပဲ For Elohim knows that when you eat from it your eyes will be open and you will be like Elohim knowing good and evil. သင်တို့ကပေါ့နော်စားတဲ့နေ့မှာဆိုလို့ရှိရင်အီလိုဟင်းလို့ဖြစ်လာလိမ့်မယ်ပြောချင်တာထာဝရဘုရားလို့ဘုရားသခင်လို့ဖြစ်လာလိမ့်မယ်သေမှာမဟုတ်ဘူးပေါ့နော်အဲ့လိုပုံစံမျိုးမွေရလှည့်ဖျားလိုက်တယ် And that was the lie. အဲ့ဒါမူတာပဲဖြစ်တယ် So they ate of the fruit and their eyes were opened. သူတို့ကစားလိုက်ကြတယ်နောက်သူတို့မျက်လုံးတွေပွင့်လင်းသွားတယ် So they now had the knowledge of good and evil, but they had no longer an intimate relationship with Yahweh. သူတို့စီမှာတော့ဘာဖြစ်သွားလဲဆိုကောင်းမကောင်းသိတဲ့ဉာဏ်တော့ရသွားတယ်ဒါပေမဲ့ယာဝေးဒီဟူသောဒီဘုရားသခင်နဲ့မိတ္တဟာယကပြတ်တောက်သွားတယ် And the significant phrase now from Genesis that is really very sad is that they felt shame. They now hid themselves and they felt shame. I don't know the scripture there. သူတို့အမှလည်းဝမ်းနေဖို့ကောင်းတဲ့ခေါ်ပြချက်ကဘာလဲဆိုကဘာဦးချက်မှာသူတို့တွေကအဲ့ချိန်မှာရှက်ကြောက်ခြင်းရောက်သွားတယ် And we call that sin. That's when sin entered the world. လောကရေကိုအပြစ်ကဝင်ရောက်လာတယ် And it's actually a word that's taken from archery. It really has to do with as you aim toward the target, you actually miss the target. It's a missed mark or missed target. အဲ့အပြစ်ဆိုတဲ့စလုံးကပေါ့နော်ဘယ်ကနေပေါ်ပေါက်လာလဲဆိုရှင်ဒီလိုမြားပြစ်တဲ့အချိန်မှာပြစ်မှတ်ကိုလွဲသွားတယ်ဆိုတော့အဲ့လိုစလုံးမျိုးကနေပေါ်ပေါက်လာတာဖြစ်တယ်နော်ပြစ်ပြောချင်တာအပြစ်ဆိုတဲ့ဟာဘယ်လိုခေါ်မလဲရည်ရွယ်ထားတဲ့အတိုင်းကိုမရောက်ခဲ့ဘူး So I think man's understanding of sin is a little different than God's. The Lord sees it as missing the mark. လူကတော့အပြစ်ဆိုတာဘယ်လိုနားလည်လဲမသိဘူးဖျားရှင်ဘက်ကအပြစ်ဆိုတာဘယ်လိုမြင်လဲဆိုတော့ပြစ်မှတ်ကိုချော်သွားတယ်လို့မြင်တာဖြစ်တယ် And God had a mark or a target and a beautiful blueprint for mankind. ဖျားရှင်ကတော့လူအတွက်တကယ်ကိုကောင်းတဲ့အမှတ်အသားပြစ်မှတ်တစ်ခုရှိတယ်လူဖြစ်စေခြင်းတဲ့ဟာပေါ့ဖျားရဲ့စံတာပန်းနိုင်တစ်ခုရှိတယ် But the man and woman missed the mark and they failed at being the creature that would reflect the divine glory of God. ဒါပေမဲ့လူယောက်ျားနဲ့လူမိန်းမဖျားရှင်ဘုန်းတော်ထင်ရှားရမယ်နော်ထင်ရှားပြရမယ်ပြစ်မှတ်ကိုချော်သွားပြီးတော့မှဖျားရှင်ယူရဲတဲ့အတိုင်းမဖြစ်ခဲ့ဘူးတဲ့နှစ်ယောက်စလုံးက So they failed at fulfilling God's dream of what man would be. အဲ့တော့ဖျားရှင်ကလူကိုဘယ်လိုဖြစ်စေခြင်းလဲဘယ်လိုဖန်ဆင်းလဲဆိုတဲ့အရာကနေလက်လွတ်သွားတာဖြစ်တယ်လူက So man and woman were now cut off from the source of love. အဲ့တော့လူယောက်ျားနဲ့လူမိန်းမပေါ့နော်ဖျားရှင်ရဲ့မေတ္တာအရင်းမြစ်ကြီးကနေဖြတ်တောက်လိုက်တာမျိုးတော့မဟုတ်ဘူးတဲ့ And even today, mankind searches for love. Man and woman are both searching for love. They don't even know really what they're missing because we don't have any memory of what it was like. ဘဝမှာလည်းပေါ့နော်လူကဘာလို့လူမှမသိဘူးအဲ့ချမ်းသာလူအပ်တယ်လို့ဖြစ်ပြီးအမြဲတမ်းသူကမေတ္တာကိုရှာကြတယ်လူယောက်ျားလူမိန်းမ So it seems like there's a lot of discussion on whether or not they actually died that day. You know, what actually died in the garden. အဲ့ဒီမှာသူတို့တည်လားမတည်လားအမှတော့ဥယျာဉ်ထဲမှာဘာတွေတည်လဲ So we talk a lot about perhaps a spiritual death. အမှကျမတို့ပြောကြတာပါဝိညာဉ်ရဲ့တည်ခြင်းအကြောင်းပြောတယ် And they were changed for sure. Something significant happened. They went from being not ashamed to being ashamed. အမှသူတို့မှလည်းပြောင်းလဲမှုတွေဖြစ်လာတယ်ဘာလို့ဆိုအရင်တော့ရှက်ကြောက်ခြင်းကင်းလွတ်တဲ့အဖြစ်ကနေမှတကယ်ကိုရှက်ကြောက်လာတယ် And I heard a man recently kind of give an interesting explanation of what happened. ဒါကလူတယောက်ကရှင်းပြတယ်ဘာဖြစ်သွားလဲဆိုတာအဲ့အကြောင်းကို He compared it to the Blitz bombings that took place in London by the Germans. အဲ့ဂျာမနီကဒုတိယကမ္ဘာစစ်တုန်းကအဲ့လန်ဒန်မြို့မှာ Blitz bombing ပေါ့နော်အဲ့ဘုံကျဲတဲ့ဟာနဲ့ဥပမာရှင်းပြတယ်
he talked about he lived in London during that time. He was very young, and he said you go out the next morning and you see these buildings that were still kind of standing, but they were just the skeleton of what they had been the night before after they'd been hit by a. မနက်ကြတော့ထွက်ကြည့်လိုက်တော့အစာဦးတွေကတော့ရှိနေတယ်ဒါပေမဲ့အဲ့ဒါတွေအယိုးကြောက်တွေလိုပဲဖြစ်သွားတယ်ဟိုမင်းညနဲ့ဘာမှမဆိုင်တော့ဘူးတဲ့အဲ့လူကသူအဲ့တော့ငငယ်လေးရှိတယ်သူအတွေ့အကြုံပြန်ပြောပြ So they're hardly recognizable. Their physical bodies maybe looked okay, Adam and Eve, but inside something significant happened. အဲ့ဒါနဲ့အေဝါလည်းအဲ့လိုပဲအပြင်ခန္ဓာကိုယ်ကြည့်ရင်တော့ပြောင်းလဲမှုတွေ့ချင်မှတွေ့မယ်ဒါပေမဲ့သူတို့ရဲ့အထဲထဲမှာကြီးမားတဲ့ပြောင်းလဲမှုကြီးဖြစ်သွားပြီ So it seems like spiritually and emotionally they were devastated. သူတို့ရဲ့ဝိညာဉ်ပိုင်းရောခံစားမှုပိုင်းဆိုင်ရာမှာတကယ်ကိုပြည့်ရင်းသွားပြီဖြစ်တယ် And that the lie is that man decided he would run his own life, he'd make his own decisions rather than obeying God. အဲ့တော့လူကပေါ့နော်ဘယ်လိုဖြစ်သွားလဲဆိုတော့ဖျားရှင်ကိုနာခံတဲ့အတ္တတာနဲ့ကိုယ့်အကူပဲဆုံးဖြတ်ချက်ချမယ်ဆိုတော့အတ္တတာမျိုးဖြစ်သွားတယ် They lost their sense of honor and dignity. သူတို့အတ္တတာမှာအတည်ဆိုတဲ့ဟာတွေပေါ့နော်ဂုဏ်ဆိုတဲ့ဟာတွေပျောက်သွားတယ် They actually lost their identity. They didn't know who they were anymore. သူတို့ရဲ့ဖြစ်တည်ခြင်းတွေလည်းပျောက်သွားတယ်သူတို့ဘယ်သူဖြစ်လဲဆိုတာကိုသူတို့မသိကြတော့ I think it's interesting that they became self-conscious too instead of God-conscious. They were self-conscious. သူတို့ကဘောနော်ဖျားရှင်နဲ့ပတ်သက်လို့ရှင်အာယုံရနေရမှာနော်ဖျားနဲ့ဒီလိုမျိုးအာယုံမိနေရမယ်အတ္တတာနေဘာလို့ကိုယ့်ကိုယ်ပဲအာယုံလာတော့တယ်နော်ပြော order စိတ်လို့တော့ခေါ်တာပေါ့နော်ကိုယ့်ကိုယ်သိတဲ့စိတ်ပဲရှိတော့တယ်ဖျားကိုသိကျွမ်းတဲ့စိတ်မျိုးမရှိတော့ဘူး And they believed a lie and whoever lie you believe whatever word you believe you're joined to them in some way. Now သူတို့ကလိမ်လည်ခြင်းဒီမူသားကိုယုံသွားတယ်မူသားကိုယုံနေဆိုတာဘာပြောရလဲဆိုအဲ့ပြောတဲ့လူနဲ့ပူးပေါင်းလိုက်တာဖြစ်တယ်နီလန်တလန်လန်နဲ့ So they were joined to Satan now and all mankind after them would be joined also. အဲ့တော့သူတို့ကစာရန်နဲ့ပူးပေါင်းလိုက်ပြီးသားဖြစ်တယ်နောက်သူတို့ကနေဆင်းသက်လာတဲ့လူသားမျိုးတွေကလည်းစာရန်နဲ့ပူးပေါင်းပြီးသားဖြစ်တယ် They actually were ashamed of who they had become so they make fig leaves and try to cover themselves. သူတို့နောက်ဖြစ်လာတဲ့ပုံစံသူတို့အရန်ရှက်လုံးလို့သူတို့သင်္ဘောတစ်ဖက်ရွက်တွေယူပြီးတော့မှသူတို့ဖုံးအုပ်တယ် And it's interesting they even began to blame each other for what had happened and even blaming God. ထူးဆန်းတာသူတို့ကဟောနော်သူတို့အချင်းချင်းဒီလိုမျိုးဖြစ်တဲ့ဟာနဲ့ပတ်သက်ပြီးတော့မှသူတို့အချင်းချင်းသူတို့အပြစ်တင်တယ်ဘုရားရှင်တော်မှာအပြစ်တင်မိတဲ့ပုံစံမျိုးပဲ In Genesis 3:12 is when the man actually Adam says the woman you gave me she gave me the fruit to eat and I ate. ဘာလို့လဲဆိုလို့ရှိရင်ကမ္ဘာဦးကျမ်း30နှစ်မှာဘာပြောလဲဆိုတော့လူယောက်ျားကိုရောပေးရဲ့မိန်းမကနေဒီလိုစားခိုင်းနေဆိုတဲ့ပုံစံမျိုးနဲ့သူဘုရားကိုတွေ့ဝိုင်းတော်နည်းနဲ့သူတို့အပြစ်တင်တယ် So at this point it seems as though they began to feel like they were worthless. အဲ့တော့အဲ့အချိန်ကနေစပြီးသူတို့ကဘယ်လိုဖြစ်လာလဲဆိုတော့တန်ဖိုးမရှိတဲ့ပုံစံလိုမျိုးသူတို့ခံစားလာတယ် And mankind until Christ came I think they really saw themselves as worthless. Satan that's his game is to make us feel like God can't love us anymore. အဲ့တော့ခရစ်တော်မကြွလာခင်အထိလူသားအားလုံးကဘယ်လိုခံစားလဲဆိုတော့ငါတို့ကတန်ဖိုးမရှိတော့ဘူးပဲလို့ခံစားတယ်စာရန်ကလည်းလူတွေကိုအဲ့လိုခံစားစေတယ်ဘုရားရှင်မချစ်တော့ဘူးဆိုတဲ့ပုံစံမျိုးခံစားစေတယ် And we're probably all familiar with this from Genesis. I just wanted to kind of set the record straight that there was a problem. There was a reason that Jesus Christ had to come, that a new covenant had to be formed. So, ဒီပြဿနာအကြောင်းဘာလို့ပြောပြလဲဆိုလို့ရှိရင်သခင်ယေရှုကဘာလို့ဗြိဉ္ဉ်တရားသစ်ကိုလုပ်ခဲ့ရတယ်လဲတိဆောက်ခဲ့ရတယ်လဲဆိုတော့အကြောင်းပြချက်ဖြစ်တယ်အကြောင်းရင်းဖြစ်တယ်ဒီပြဿနာရှိလို့ဗြိဉ္ဉ်တရားသစ်ဖွဲ့ရတာဖြစ်တယ် In Genesis 3:14 and 15 after the sin and the God actually came and he had to do something about that. They had broken the covenant that they had made with God in the garden. That was the penalty was death. But God speaks to Satan. And this is what you want. ဘုရားရှင်ကိုယ်တိုင်ကဒီလူတွေရဲ့အပြစ်လုပ်ပြီးတဲ့အချိန်မှာရောက်လာပြီးတော့မှဘာပြောရလဲဆိုရင်ကမ္ဘာဦးကျမ်းအခန်းကြီး3အခန်းငယ်14-15မှာထာဝရအရှင်ဘုရားခင်သည်ငွေကိုခေါ်၍သင်သည်ဤအမှုကိုပြုသောကြောင့်သားရင်သားရဲ့အပေါင်းတို့ထက်ကြိမ်ချင်းကိုခံရ၏သင်သည်ဝမ်းဖြင့်သွား၍မြေမှုန့်ကိုတစ်သက်လုံးစားရမည်သင်နှင့်မိန်းမကို၎င်းသင်ရဲ့အမျိုးအနွယ်နှင့်မိန်းမရဲ့အမျိုးအနွယ်ကို၎င်းငါရန်ကျိုးဖွဲ့စေမည်သူသည်သင်၏ခေါင်းကိုကျိတ်လိမ့်မည်သင်သည်သူ၏ဖဏကိုကျိတ်လိမ့်မည်ဟုမိန့်တော်မူ၏
So this actually is the first mention in Scripture of the promise of a Savior, of someone who will right this and bring back a connection between mankind and God. တော့ဖျားရှင်တဲ့လူတွေကြားမှာပြန်ချိတ်ဆက်ပြီးမယ်ပထမကယ်တင်ရှင်အကြောင်းပထမအဆုံးကျမ်းစာမှာဖော်ပြချက်မျိုးဖြစ်တယ်ဒီကျမ်းစာကိုကြည့် And we still wonder, well, did they really die or what happened in the garden that day? အဲ့မှာအဲ့နေ့မှာဘယ်လိုဖြစ်သွားလဲပေါ့နော်ဥယျာဉ်မှာ But to be disconnected from God is to die. ဟိုမှာဧကအမှန်သိရမယ်ဆိုတာတကယ်တော့ပါဆိုဖျားနဲ့အဆက်အသွယ်ပြတ်တောက်သွားဖြစ်တယ်အဲ့ဒါသိခြင်းပဲ A branch cut off from a vine, its source of life will die. ပြောချင်တာအကိုင်းအခက်တစ်ခုကိုအပင်ကနေစပြည့်နွယ်ပင်ကနေဖြတ်လိုက်ပြီဆိုအဲ့အပင်ကတီအဲ့အခက်ကတီတော့မှာပဲ It's interesting when you think of like when a king makes an edict, his word cannot be taken back. နောက်တော့ထူးဆန်းတဲ့တစ်ခုကဘာလဲဆိုရှင်ဘီရင်ကပေါ့နော်တစ်ခုကိုမိတ်ပြီးသွားအဲ့စကလုံးကပြန်ပြီးတော့ဖြတ်လို့မရအောင် Like King Xerxes in Esther's day, when he made the edict that the people could kill the Jews, the only way he could turn that back, he couldn't take the word back, but he had to come up with another edict that would supersede that. အော်မှာကျမ်းစာမှာဆိုဘီရင်အာရွှေရုနဲ့ဣဒတာဇလန်းမှာဆိုလည်းသိကြတယ်ဘီရင်ကအမိန့်တစ်ခုထုတ်ထားတယ်အဲ့ဒါကိုပြန်ချီဖြတ်လို့မရအောင်အဲ့တော့အဲ့အမိန့်ကိုပြန်ပြီးတော့လွှမ်းခြုံနိုင်တယ်နောက်ထပ်အမိန့်တစ်ခုပြန်ထုတ်ရတယ် And that's how the Lord was, and when they broke his covenant, his word still stood. They would have to die. ဆိုတော့သူတို့ကဗြိဉ္ဉ်ဖွဲ့လိုက်ပြီးတဲ့အချိန်မှာဘုရားရှင်ပြောတဲ့အတိုင်းသူတို့ကသေရလိမ့်မယ် But that's really where the plan of salvation begins, because in God's mercy and grace, he had a plan set in place that he was going to begin to work. အဲ့ကနေစပြီးကယ်တင်ခြင်းစီမံကိန်းကပေါ်လာတယ်ဘုရားရှင်မဟာအကြံစီတော်ကပေါ်လာတယ်စပြီးတော့မှအကောင့်ထဲပေါ်တယ် All right, let's see. It's interesting that the Lord says in Genesis also that they will return to dust. And that suggests that at some point in life there will be a death. They will return to dust. အမှနောက်ကဘာကြောင့်ဗာဆက်ပြောလဲဆိုမြေမုံကိုပဲပြန်သွားရမယ်သူကအဲ့လိုပဲပေါ့ဘဝရဲ့တပိုင်းမှာအဲ့လိုပဲဖြစ်ရလိမ့်မယ် That actually is in Genesis. ကဘာကျန်ခန်းကြီး3ခန်းငယ်19မှာတင်ထွက်ရမည်တို့မပြန်မီတိုင်အောင်သင်မျက်နှာမှာချွေးထွက်လျက်အစာကိုစားရမည်အကြောင်းမူကားသင်သည်မြေပုံဖြစ်ပြီးမြေမှုန့်တို့ပြန်ရမည်ကိုမိန့်တော်မူ Maybe I'll mention here too, it's interesting, we don't know a lot about Sheol and Hades. Those are places, like temporary places where people, their souls would go when they died, or their spirits, I guess, I'm not sure where it would go. မရဏနိုင်ငံလို့ခေါ်တဲ့ကျွန်တော်မြန်မာကျမ်းစာမှာမရဏနိုင်ငံလို့ရေးအဲ့ဒါကို Sheol လို့ Hades ဆိုဝိညာဉ်ရေးတိုင်းမှာရေးတယ်ဟို Hebrew လို့ Greek လို့လေ Greek လို့ Hades ဆိုခေါ်တယ် Hebrew လို့ Sheol လို့ခေါ်တယ်အဲ့မရဏနိုင်ငံဆိုတာဘာလဲဆိုတော့လူဝိညာဉ်ခဏသွားတဲ့နေရာဖြစ်တယ်လူကတည်သွားပြီးရင်ဝိညာဉ်ကဟိုငရဲမဟုတ်သေးဘူးเนาะဘာလဲဆိုတော့လူဝိညာဉ်ကအမှနေရတယ်မရဏနိုင်ငံမှာတကယ်ဟိုမီငရဲအာကြီးမဟုတ်သေးဘူး So it seems like God, he made a plan already. They were going to die at some point. They didn't physically die, but he made a place where they would, mankind would go until the Christ came and restored. အဲ့ခရစ်တော်မလာခင်အချိန်မှာတည်သွားတဲ့လူတွေဝိညာဉ်เนาะတချို့ကျမ်းစာမှာဖန်အာဗြဟံရင်ဝင်တို့ဘာလို့ခေါ်တဲ့နေရာလေလာဇုတို့ရောက်သွားတဲ့နေရာဆိုတော့အဲ့လိုမရဏနိုင်ငံဆိုတဲ့နေရာရှိအဲ့နေရာမှာလူတွေရဲ့ဝိညာဉ်သွားနေရတယ် I want to read Genesis 3:21 also. ကဘာကျမ်း37ကိုကျွန်တော်ဖတ်ပြမယ်ထာဝရအရှင်ဘုရားသခင်တည်တယ်လူလင်မရဖို့တည်ရဖြင့်ဝတ်လုံကိုလုပ်ပြီးဝတ်ခြုံစီတော်မူ And I want to mention that now because as we study about actually the steps in covenant, there's always a death, there's always a sacrifice. ဗြိဉ္ဉ်ဖွဲ့ရဆိုတဲ့နေရာမှာတည်ခြင်းပါတယ်ပြီးရင်ရစ်ပူဇော်ခြင်းပါတယ် And so it does appear that there was a death. This was the death in the garden. It was the animals that the Lord used to make skin clothing for Adam and Eve. အဲ့တော့လူယောက်ျားနဲ့လူမိန်းမပေါ့နော်ဒီလိုတည်ရဝတ်လုံခြုံစီရစမှာတတဝတကောင်တက်ကိုတက်ရတယ်ဗြိဉ္ဉ်နဲ့ဆိုင်တာဖြစ်တယ် So that changed everything. And this was the first death in the garden that we know of. အဲ့အားလုံးပြောင်းလဲပြီးတဲ့အရာဖြစ်တယ်ပထမအောင်ဆုံးတည်ခြင်းဖြစ်တယ်ဥယျာဉ်ထဲမှာတည်ရတာနော်လူယောက်ျားနဲ့လူမိန်းမခန္ဓာကိုယ်မတည်ပေမဲ့တတဝတကောင်တည်သွားရတယ်အဲ့ဒီမှာတည်ပြီးတော့ဝတ်လုံခြုံစီ So this might be the first instance where we see a substitutionary death. The animals died in their place. ပြောချင်တာအာရန်အေဝတည်ရမယ့်ကိုစားတတဝတကောင်ကတည်ပေးရတယ်ပထမအောင်ဆုံးအစားထိုးတည်ခြင်းမျိုးဖြစ်တယ် We can actually, there's two. What? Yeah. Sorry. Oh, I'm sorry. If there is another one, but that's okay.
how hard would be a change? Yeah, we can. You know, it's actually on my screen here. Is that would that help? It's on the screen. What you want? Yeah, we want. No. Oh, now it's it. They're almost the same. They're all some changes. ခဏလေးနော် PowerPoint နောက်ထပ်တစ်ခုပြမလို့နော် animation လည်းရောက်လာပြီကြိုးစိုးပါတယ်ဟုတ်ကဲ့ animation နဲ့ဆိုတော့ဆက်နောက်အမိလည်းရောက်လာပြီ Do you want this? online နဲ့ join ပြီးတော့မလုံးနဲ့ဒီမှာပဲလုပ်လိုက် The one though I show is updated. Is that the one behind? That's the one we did though, right? Which one? It's the one. Yeah, we did the updated covenant PowerPoint. This is not the one that you want. Another one that's sort of like that. Old PowerPoint. Or maybe it's in the middle. So one's right in the middle. It should be almost the same. Covenant PowerPoint was in the school. Take a look at it. 2015 Covenant PowerPoint. No, not this. The plan of salvation. Yeah, that's that. Not. So that was 2018 Covenant PowerPoint. Took out some of the words. It's actually easier. Yeah, this is it. So you could be no. Sorry, but I'm sorry. the PowerPoint you know မှားသွားလို့မြင်ရတယ်နော် So now we just pretty. So now we just have the garden, and now we can live in the garden. That's up for sure. So you can actually go to the next one. ဒါနော်ဥယျာဉ်ထဲမှာ The next one. ဒါရှက်ကြောက်သွားရဟာ Okay. Where's everybody? So now we're back. Yeah, sorry about ရှေ့ဆက် that. ကြမယ် sorry ပါပဲ So this is actually the second beginning, or like the second Genesis in the Bible. ကျမ်းစာမှာနောက်ထပ်အစအဦးတစ်ခုရောက်လာတယ်နောက်ထပ်ကဘာအဦးတစ်ခုဖြစ်တယ် And of course, the Jews were waiting for their Messiah. They knew that there was a promised one coming. ဘာလို့လဲဆိုတော့ဂျူးလူမျိုးတွေကသူတို့ရဲ့မေရှိယကိုစောင့်နေတယ်ဖခင်ဂရိထားတဲ့လူကိုစောင့်နေတာ But they didn't really realize until his death, then all the scriptures and all the prophecies became more real to them. They realized this was him. This was the one that we were waiting for. တကယ်ကျမ်းစာမှာလည်း prophet ပြုလာတယ်ဒါပေမဲ့တချို့ဂျူးတွေကြတော့တကယ်ခရစ်တော်ကြွလာခြင်းမှာဒါဖခင်ရှင်ဆီလို့တဲ့မေရှိယမှန်ဂရိမထားမိကြဘူး And when you think about it, this is now what the plan that God had to have man able to be born again, his spirit be able to become alive again. ဖခင်ရှင်ကဘာဖြစ်စေလူတွေကိုနောက်တစ်ခါမွေးစေခြင်းနဲ့ဒုတိယအကြိမ်မွေးဖွားခြင်းဖြစ်တယ် So everything, we can go to the next one actually. So everything from the fall in the garden that led up to Christ's birth, that all was where the plan of salvation began. လူတွေကဥယျာဉ်ထဲမှာကြာဆင်းပြီးတဲ့အချိန်တွေကနေခရစ်တော်မွေးဖွားလာတဲ့ဂျားထဲမှာဖခင်ရှင်ရဲ့ကယ်တင်ခြင်းစီမံကိန်းရှိတယ် And it's really kind of exciting when you see that Jesus was in the old covenant. တကယ်ကိုစိတ်လှုပ်ရှားဖို့ကောင်းတာဘာလဲဆိုတော့ဗြိဉ္ဉ်တရားဟောင်းမှာလည်းသခင်ယေရှုကရှိနေတာပဲဖြစ်တယ် And the way the Jews would have read Psalm 119 and Deuteronomy, yes they would say Torah is the way. Torah meaning the law, but it's also the teaching. And we know that as Jesus. So it says Torah is the way, Torah is the truth, Torah is the life. အဲ့မှာကျမ်းညွှန်းလေးတွေရေးထားပြီเนาะဒီပုံမှာတွေ့လိမ့်မယ်ဗြိဉ္ဉ်တရားဟောင်းမှာစာလံ119เนาะလက်ဝဲဘက်မှာတွေ့မယ်เนาะစာလံ119 142နောက်ပြီးလို့ရှိရင်တရားဟောအကျမ်းအခန်းကြီး32အခန်းငယ်46ကနေ49
ကြတော့မြန်မာကျမ်းစာအုပ်မှာဘယ်လိုရေးသလဲဆိုရင်ကျွန်တော်ပြမယ်မြန်မာကျမ်းစာအုပ်မှာကျတော့စာလံ119အခန်းငယ်1ကိုတော့ဘာသုံးလဲဆိုလို့ရှိရင်တရားလို့ရေးတယ်เนาะတရားလို့ရေးတယ်နောက်ပြီးလို့ရှိရင်104အခန်းငယ်142မှာကျတော့ဘယ်လိုဘာသာပြန်လဲဆိုတာဘာသာပြန်ဟိုမြန်မာလိုဘာသာပြန်တဲ့ပုံတွေ꿰တာเนาะအမှလည်းတရားလို့ပဲရေးတယ်နောက်ပြီးလို့ရှိရင်အမှကျွန်တော်ဖတ်ပြမယ်เนาะတေချာခဏလေးပါကျွန်တော်စာလံချမ်း119မြောက်သောစာလံမှာအခန်းငယ်1မှာဗာပြောခဲ့လဲဆိုလို့ရှိရင်ဟိုတရားကတရားလမ်းလို့သုံးလာတယ်เนาะတရားလမ်းလို့သုံးလာတယ်เนาะတရားကိုလမ်းအနေနဲ့သူကဟေဘရဲလိုကတရားဆိုတာ Torah လို့ရေးတယ်เนาะ Torah is the way လို့ရေးတယ်အဲ့တော့အခန်းငယ်142မှာဗာပြောလဲဆိုလို့ရှိရင်တရားကတစ္ဆာတရား true လို့ရေးတာတမာတရားပေါ့တမာနဲ့တစ္ဆာနဲ့ကဆရာကြီးလာတန်ဘာသာပြန်တဲ့အတူတူလောက်ပဲပြန်သွားကြတယ်เนาะTorah is true လို့ရေးတယ်နောက်ပြီးလို့ရှိရင်တရားဟောအကျမ်းအခန်းကြီး32အခန်းငယ်46ကနေ49ကြတော့ဘာသွားရေးလဲဆိုလို့ရှိရင်ပညတ်တရားလို့ဟိုเนาะဘာပြောလဲဆိုတော့ပညတ်တရားစကားတော်လို့လည်းပြောတယ်အဲ့ဒါကိုစောင့်ရှောက်မယ်ဆိုလို့ရှိရင်အသက်ရှည်လိမ့်မယ်ပြောချင်တာ Torah is life လို့ရှိတယ်เนาะ Torah ဒီအသက်လည်းဖြစ်တယ်เนาะ Torah ဒီ လမ်းကြီးဖြစ်တယ် Torah ဒီတမန်တရားဖြစ်တယ် Torah ဒီအသက်လည်းဖြစ်တယ်ဆိုပြီးရေးထားတယ်အဲ့တော့ယောဟန်14:6မှာဓမ္မသစ်ကျမ်းမှာမေရှိယကလည်းပြောလဲဆိုရှင်ငါဒီလမ်းကြီးဖြစ်တယ်တမန်တရားဖြစ်တယ်အသက်လည်းဖြစ်တယ်လို့ပြောတယ်ဆိုတော့အဲ့တော့ပြောရမယ်ဆိုရှင်အဲ့ Torah ဆိုတဲ့ဟာဘာလဲဆိုလို့ရှင်မေရှိယပဲဖြစ်တယ်เนาะအဲ့တော့ကျမ်းချက်ကယောဟန်14:6နဲ့ယောဟန်1:14နဲ့ရေးထားတယ်ယောဟန်1:14မှာကျွန်တော်ဖတ်ပြမယ်အဲ့ Torah ကိုဘယ်လိုဘာသာပြန်လဲဆိုဆရာယုဒတန်နောက်ထပ်တစ်မျိုးဘယ်လိုဘာသာပြန်လဲဆိုနှုတ်ကပတ်တော်လို့လည်းဘာသာပြန်တယ်เนาะသိအောင်ပြနှုတ်ကပတ်တော်ကလူစားရဲ့အဖြစ်ကိုခံယူပြီးကျေးဇူးတော်နဲ့၎င်းတစ္ဆာနဲ့၎င်းပြည့်စုံတယ်ဆိုအဲ့ဓမ္မဟောင်းတော့ပြောနေတဲ့တရားနောက်ပြီးလို့ရှိရင်ပညတ်တရားစကားတော်နှုတ်ကပတ်တော်အဲ့ဒါအတူတူပဲအဲ့ဒါအားလုံးကဘယ်သူဖြစ်လဲလို့ရှိရင်မေရှိယဖြစ်တယ်ယေရှုခရစ်တော်ဖြစ်တယ်ရပြီเนาะနောက်ပြီးရင်အမလို့ယောဟန်9:46-49မှာလည်းသခင်ယေရှုကဘာပြောဆိုတော့သင်တို့ကမောရှေကိုအကမ်းမှန်ယုံကြည်ငါ့ကိုလည်းယုံလိမ့်မယ်အဲ့တော့မောရှေကငါအကြောင်းရေးရတာဖြစ်တယ်တဲ့ဆိုတော့မောရှေရေးရတာမင်းတို့မယုံတဲ့အတွက်ကြောင့်မလို့ငါပြောတဲ့ဟာဘယ်လိုယုံမလဲဆိုတာလည်းပါတယ်အမလို့နှုတ်ကပတ်တော်ကတရားတော်ကယေရှုခရစ်တော်ပဲဖြစ်တယ် Okay, so we know the Bible is actually divided into two covenants, the Old Covenant and the New Covenant. ကျမ်းစာမှာဗြိဉ္ဉ်နှစ်ခုရှိတယ်ဗြိဉ္ဉ်တရားဟောင်းဗြိဉ္ဉ်တရားသစ်နော်မြန်မာကျမ်းစာမှာဓမ္မဟောင်းဓမ္မသစ်လို့ရေးတယ် And they both actually begin with in the beginning. In the beginning, God created the heavens and the earth. And then John's gospel begins with in the beginning was the Word, and the Word was with God, and the Word was God. ယောဟန်ကလည်းဘယ်လိုအစပြုလဲဆိုတော့အစအဦးမှာနှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ဘုရားသခင်နဲ့အတူရှိတယ်နှုတ်ကပတ်တော်ကလည်းဘုရားသခင်ဖြစ်တယ် Now that they've walked with Jesus, John he wants to make sure everyone knows that this is the one who created everything. Everything that was made through him. အဲ့တော့ယောဟန်ကဘာကိုသိစေချင်တာလဲဆိုရှင်ဒီသခင်ယေရှုခရစ်တော်အရာခသိန်းကိုဖန်ဆင်းတဲ့အရှင်ဖြစ်တယ် A whole new beginning has taken place now. အခုကလုံးဝနောက်တစ်ခါပြန်ပြီးအစပြုတာဖြစ်တယ်အစအဦးကဘာဦးအသစ်ဖြစ်တယ် And every Jew would have known he was talking about that new beginning and the old beginning because they all had that memorized, the first 5 books of the Bible. So they would have known this is kind of a play on words. Julia တချို့ဆိုလို့ရှိရင်ဒီကျမ်းစာတွေအလွတ်တောင်ချက်ကြတယ်ပေါ့နော်အဲ့ဒါကိုတချို့ကနားမလည်ကြဘူးဒီဒါကယ်တင်ခြင်းစီမံကိန်း And the word became flesh and dwelt among us is like this is the appointed time that promise in the garden is being fulfilled. အဲ့တော့အမှဘာလဲဆိုတော့နှုတ်ကပတ်တော်လူစားတိအဖြစ်ကိုခံယူရဆိုလဲရေးရတယ်နော်ကျွန်တော်တို့အလယ်မှာလည်းနေရလို့လည်းရေးရတယ်နော်ကျင်းဝတ်တယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဘုရားရှင် prophet ပြည့်စုံလာတာဖြစ်တယ် The beginning of the fulfillment of this promise is found at this time in history, and I love this scripture from Romans 5:18-19. အဲ့ဒီဘုရားရှင်ရှေးမစွာထားတဲ့ဂရုတော်ပြည့်စုံလာတဲ့အဲ့ကျမ်းချက်ကိုဖတ်ပြပါမယ်ယောမဩဝါဒစာအခန်းကြီး9အခန်းငယ်18ကနေ19မှာပါတယ်ဘာပြောလဲဆိုထို့ကြောင့်တယောက်သောသူ၏ပြင်းမာခြင်းအပြင်လူအပေါင်းတို့သည်အပြစ်စီရင်ခြင်းနှင့်တွေ့ကြုံရကြသည်ဤသူတယောက်သောသူ၏ဖြောင့်မတ်ခြင်းအပြင်လူအပေါင်းတို့သည်အသက်နှင့်ရှင်သောဖြောင့်မတ်ရာသို့ရောက်ခြင်းအခွင့်ရကြ၏အကြောင်းမူကားတယောက်သောသူသည်နားမထောင်သောအပြင်လူများတို့သည်အပြစ်ရောက်သည်ဤသူတယောက်သောသူသည်နားထောင်သောအပြင်လူများတို့သည်ဖြောင့်မတ်ရာသို့ရောက်ရကြ၏
So it's hard to understand, but God will die the death, or Jesus will die the death that was meant for mankind. အမှအရန်ထူးဆန်းတာပါလဲဆိုလို့ရှိရင်ဘုရားသခင်เนาะဒီယေရှုခရစ်တော်ကိုယ်တိုင်ဟာလူတွေသေရမယ့်နေရာမှာကိုယ်စားအသေးခံနေဖြစ်တယ် He has to become our substitute in death. ကျမတို့ကိုယ်စားအသေးခံသောအရှင်ဖြစ်လာတယ် His death would reestablish the lost connection from the garden. ဥယျာဉ်ထဲမှာကျမတို့ကဘုရားနဲ့ဆက်သွယ်ပြတ်တောက်ခဲ့တယ်ဒါပေမဲ့အဲ့ဒါကိုပြန်ပြီးတော့မှချိတ်ဆက်ဖို့ပြန်တည်ဆောက်ဖို့ရတော့ကိုယ်တော်ကအသေးခံခဲ့ခြင်းဖြစ်တယ် And it would allow man to experience a new birth in his spirit and connect with ဘာ God. လို့လဲဆိုတော့လူကသူ့ရဲ့အတွင်းဝိညာဉ်ထဲမှာအသစ်ပြန်မွေးဖွားလာဖို့ရန်ဖြစ်တယ်အဲ့ဒါမှဘုရားနဲ့ပြန်ချိတ်ဆက်နိုင်မယ် And Jesus said in his prayer in John 17:3, now this is eternal life, that you know that they know you, the only true God, and Jesus Christ who you have sent. ဟိုမှာသခင်ယေရှုကလည်းပြောလဲဆိုလို့ရှိရင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7အခန်းငယ်3မှာပြောလဲဆိုလို့ရှိရင်ထာဝရအသက်ဟုမူကားမှန်သောဘုရားသခင်တဆူလီဖြစ်တော်မူသောကိုတော်ကို၎င်းဆေလွတ်တော်မူသောယေရှုခရစ်ကို၎င်းတည်ကျွမ်းခြင်းကြီး All right, let me see. So that's just the beginning. This is the introduction now because we're going to be talking about covenants. So just we kind of had to establish what the problem was. Why do we need another covenant? အခုကျမတို့လုပ်လိုက်တာဒါနိဒမ်းပဲရှိသေးတယ်အခုကဘာလို့တင်มาလဲဆိုလို့ရှိရင်ဗြိဉ္ဉ်အကြောင်းတင်มาဖြစ်တယ်ဘာလို့ဗြိဉ္ဉ်ကိုကျမတို့လိုအပ်တယ် And actually there are several scriptures in the Old Testament that talk about this new covenant that would be coming one day. ကျမ်းစာမှာဆိုရှင်အဲ့ဗြိဉ္ဉ်နဲ့ပတ်သက်တဲ့ဟာတွေအများကြီးပါတယ်နောက်တော့တည့်ရကြရင်ဖြစ်လာမယ်ဗြိဉ္ဉ်တရားတဲ့အကြောင်းလည်းပါတယ် Hebrews actually quotes from Isaiah in Hebrews 8 through 13. ဒီပြေဩဝါဒစာအခန်းကြီး8အခန်းငယ်8ကနေ73မှာပါလဲဆိုရင်ပထမဗြိဉ္ဉ်တရားကိုထာဝရဘုရားသခင်အပြစ်တင်၍မိန့်တော်မူသည်ကငါသည်ဤလူမျိုးဤဘိုးဘေးတို့ကိုလက်ဆွဲ၍အေဂုတုပြည်မှဆောင်သွားသောအခါသူတို့၌ငါပေးသောဗြိဉ္ဉ်တရားနှင့်ခြားနာသောဗြိဉ္ဉ်တရားတစ်ကိုဣသရေလအမျိုးယူဒအမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်မည်အရင်ငါပေးဘူးသောဗြိဉ္ဉ်တရား၌သူတို့သည်မတည်ကြငါသည်လည်းသူတို့ကိုမကြည့်ရှုမပြုစုပဲငါ sorry နော်ငါဒီလည်းသူတို့ကိုမကြည့်ရှုမပြုစုပဲနေ၏နောင်ကာလအခါဣသရေလအမျိုးသားတို့၌ငါပေးအပ်သောဗြိဉ္ဉ်တရားဟုမူကားငါထာဝရဘုရားသည်ငါပညတ်တို့ကိုသူတို့စိတ်ဝိညာဉ်ထဲသို့သွင်းမည်သူတို့နှလုံးပေါ်မှာငါရေးထားမည်ငါသည်သူတို့၏ဘုရားသခင်ဖြစ်မည်သူတို့သည်လည်းငါ၏လူဖြစ်ကြလိမ့်မည်ထိုသူတို့ကထာဝရဘုရားကိုတည်တော်ဟုအမျိုးသားချင်းညီအကိုအချင်းချင်းတရားကိုတရားဆုံးမဩဝါဒမပေးရကြအကြောင်းမူကားအငယ်ဆုံးသောသူမှစပြီးအကြီးဆုံးသူတိုင်အောင်ထိုသူအပေါင်းတို့သည်ငါ့ကိုတည်ကြလိမ့်မည်ထိုကငါသည်သူတို့၏အပြစ်များကိုသီးခံပြီးသူတို့ပြစ်မှားခြင်းလူကျူးခြင်းများကိုမအောက်မေ့ပဲနေမည်ထာဝရဘုရားမိန့်တော်မူဗြိဉ္ဉ်တရားသည်ဟူ၍မိန့်တော်မူသည်တွင်ပထမဗြိဉ္ဉ်တရားကိုဟောင်းစေတော်မူ၏ရွေးလျော်ပြီးဟောင်းသောအရာမည်သည်ကကွယ်ပြောက်ခြင်းသို့ရောက်လူနည်းသည် So the main 3 points of the new covenant would be that the law would be in their minds. အမှအဓိကအချက်3ချက်ကပါလဲဆိုရှင်ဒီဗြိဉ္ဉ်တရားနဲ့ပတ်သက်တာသူတို့ရဲ့စိတ်ထဲမှာဒီဗြိဉ္ဉ်တရားကိုထည့်ထားမယ်ဆိုတာဟာသူတို့နှလုံးသားပေါ်မှာရေးထားမယ်ဆိုတာဟာ And they'll have their spirit within them. That's another scripture. And they'll have the spirit of God within them. နောက်ဘုရားရှင်ကသူ့ရဲ့ဝိညာဉ်ကိုကျွန်တော်တို့အထက်မှာထည့်ပေးမယ်ဆိုတဲ့ဟာပဲဖြစ်တယ် All right. So I found that studying the covenant, studying what our actual covenant was, the way that mankind had done it for centuries, was really, really powerful in learning what God actually had established with his people. တကယ်ဘုရားရှင်ကတည်ထောင်ခဲ့တဲ့ဒီဗြိဉ္ဉ်တရားတွေကအင်မတန်မှတကူကြည့်တယ် All right, so I had always been sort of afraid of the word covenant. I thought it was something I wouldn't be able, I kind of avoided because I thought it seemed harsh and I wasn't sure I could keep it. အရင်တော့ကျွန်မဒီဗြိဉ္ဉ်ဆိုတဲ့စလုံးနားမလည်ကြတော့အရန်ကိုလန့်နေတယ်ဒါကျွန်မဘယ်လိုလုပ်ထိန်းသိမ်းနိုင်မလဲဒီဗြိဉ္ဉ်လို့ထင်တယ် Somehow I thought if I didn't think about it or I didn't know about it, I would be free from it. ဒီတော့ဘယ်လိုထင်လဲဆိုတော့ဟာဒါမသိရင်တော့မှကောင်းမလားမသိဘူးဒီဗြိဉ္ဉ်ဖွဲ့ဆရာမလို့လို့ထင်တယ် But knowing what a covenant is actually gives us authority and really an amazing understanding of what Christ did. ဗြိဉ္ဉ်ကတကယ်အခွင့်အာဏာရှိတယ်ခရစ်တော်ပြုခဲ့တဲ့အရာကိုတကယ်နားလည်ရသည်အံ့ဖွယ်ဖြစ်တယ် So a true covenant is a lot more than just a contract that you sign. ဗြိဉ္ဉ်ဖွဲ့ရဆိုတာဒီလိုမျိုးစာချုပ်ချုပ်လက်မှတ်ထိုးတာတော့ပဲမဟုတ်ပါဘူး
To the ancient man, it was the most binding, sacred agreement that a man could make. အဲ့ဒါရင်ခေတ်တုန်းကလူမျိုးနွယ်စုကြဘယ်လိုလုပ်လဲဆိုလို့ရှိရင်တကယ်ကိုတယောက်နဲ့တယောက်နဲ့ချီတောင်နဲ့တန့်ရှင်းတဲ့သဘောတူညီချက်ဖြစ်တယ် And the two individuals or two groups that were making the covenant actually, they were seen as actually dying to themselves and being reborn as one. လူနှစ်ယောက်ဖြစ်စေအဖွဲ့အစည်းနှစ်ခုဖြစ်စေဗြိဉ္ဉ်ဖွဲ့ရင်တို့ကဘာယုံကြည်လဲဆိုငါတို့ကအတူတူတည်ပြီးသွားပြီပြီးရင်တယောက်တည်းအနေနဲ့ဒါမှမဟုတ်တစ်ဖွဲ့တည်းအနေနဲ့အတူတူပြန်မွေးဖွားလာတယ်လို့ယုံကြည်ကြတယ် And I love the way the word that's used for God. In the beginning, God created the heavens and the earth. God is actually a single plural himself. That word is singular, but it has several parts. အမှအစအချင်းမှာအစာအုံနဲ့ဖျားရှာကောင်းနေတဲ့မြေကြီးကိုဖန်ဆင်းတယ်ဆိုတဲ့စလုံးမှာဖျားသခင်ဆိုတဲ့မူရင်းရေးသားစလုံးသဘောကျတယ်။တော့ဖျားသခင်ဆိုပြီးလို့အနေကင်းပုံစံနဲ့ရေးပေးမယ်အဲ့ဒီမှာအများကြီးထပ်ပါတယ် So that's really the same idea. When you come in covenant with somebody, you become one. You're several, but you're one. You're several come together. So well, in covenant too, like two people become one. They're actually seen as one. ဗြိဉ္ဉ်ဖွဲ့ရလို့ရှိရင်လူနှစ်ယောက်ဖြစ်ရင်လည်းတယောက်တည်းအနေနဲ့မြင်ရတယ်အဲ့လိုမျိုးပေါ့နော်ဒီကျွန်တော်တို့ကိုးကွယ်တဲ့သုံးပါးတစ်လုံးတော့ဘုရားဆိုတာ Elohim ဆိုတာတော့ဒါအများကိန်းဖြစ်တယ်ခမည်းတော်သားတော်ဝိညာဉ်တော်ရှိတယ်ဒါပေမဲ့သူတို့ကိုဘယ်လိုပြောလဲတစ်လုံးတော့ရတယ်ဖြစ်တယ်နော်တဆူလဲတစ်လုံးတော့ရတယ်ဖြစ်တယ်ဆိုတဲ့ပုံစံအနေနဲ့မြင်တယ်အဲ့လိုပဲသုံးတာလားအဲ့သူတို့ကလည်းဗြိဉ္ဉ်ရှိတယ်နော်ဒီခမည်းတော်သားတော်ဝိညာဉ်တော် Okay, so the idea of a blood covenant, which is what covenants were, has the idea of blood actually flowing. ဒီမှာအသွေးပရိညင်ဆိုတဲ့စလုံးကလည်းတကယ်တော့ brain အတိတ်ပဲဘာလို့ဆိုလို့လဲဆိုရင်အသွေးသွန်းတယ်လို့ဆိုလို့တယ် There were several different reasons why either individuals or groups of people would form a covenant. ဘာလို့လူတစ်ယောက်နဲ့တစ်ယောက်ဒါမှမဟုတ်အဖွဲ့တစ်ဖွဲ့နဲ့တစ်ဖွဲ့ပရိညင်တွေဖွဲ့ရတယ်လဲဆိုတာအကြောင်းရင်းတွေရှိတယ် One would be for protection. If there was a smaller tribe or nation, the larger one next to them, if they were friendly, wanted to come into a covenant so that they could fight off any opposing parties that would try to. တကယ်သူတို့မှာလို့ပေါ့နော်မတည့်တဲ့ရင်ဆိုင်ရတဲ့ရန်သူတွေလည်းရှိတယ်အဲ့မလို့အင်အားနေတဲ့ဒီလူမျိုးစုတစုကအင်အားကြီးတဲ့ဟာနဲ့ဗြိဉ္ဉ်ဖွဲ့တယ်သူတို့ကိုကာကွယ်ပေးဖို့ဖြစ်တယ်ကာကွယ်မှုနဲ့ဆိုင်တယ် For love and fellowship is another reason, and we see David and Jonathan in the Bible as two that formed a covenant with each other because they love each other. ဗြိဉ္ဉ်ဖွဲ့တဲ့အကြောင်းကြီးဆရာမပြပြနော်နံပါတ်1ကပါလဲဆိုလို့ရှိရင်အသွေးဗြိဉ္ဉ်ဖွဲ့ရသည်နံပါတ်1ကကာကွယ်မှုရဖို့ဖြစ်တယ် နံပါတ်2ကကြပါလဲဆိုရှင်ချစ်လို့เนาะမေတ္တာနဲ့နောက်တစ်ခါမိတ္တဟာအဖွဲ့ခြင်းလို့ဖြစ်တယ်ကျမ်းစာမှာဒါဝိဒ်နဲ့ယောနသန်ဆိုအဲ့လိုပဲဖြစ်တယ်တယောက်နဲ့တယောက်နဲ့ချစ်ကြတဲ့အခါမှာမိတ္တဟာအဖွဲ့ခြင်းတဲ့အချိန်မှာပြည်ညင်ဖွဲ့တာဖြစ်တယ်နံပါတ်2အကြောင်းရင်းကမေတ္တာနဲ့မိတ္တဟာအတွက် And it's interesting that it doesn't have to be two equal parties coming to covenant. Actually, often a wealthy benefactor would make covenant with somebody had very little to offer, but it was almost a philanthropic. It was they wanted to benefit someone who had nothing, perhaps, or very little. နံပါတ်3အကြောင်းရင်းကဘာလဲဆိုပိုင်ဆိုင်မှုတွေလည်းဆိုင်တယ်တခါလေကြာရင်ဟိုဒီဒန်းလူနှစ်ယောက်ပဲပြည်ညင်ဖွဲ့တာမဟုတ်ဘူးတကယ်ပူကျွယ်သွားတဲ့သူတကယ်ကိုရှိတဲ့သူတယောက်ကဘာမှသိမရှိတဲ့လူတယောက်နည်းနည်းပဲရှိတဲ့လူတယောက်နဲ့ပြည်ညင်ဖွဲ့တော့ဟိုတယောက်ကိုအကျိုးရှိကောင်လုပ်ပြီးတာဖြစ်တယ် So the first thing that they would do when they were going to form a covenant was each side would have a representative. အဲ့တော့ပုံမှန်ပြည်ညင်ဖွဲ့မယ်ဆိုရှင်နှစ်ဖက်လုံးမှာတစ်ဖက်ချင်းစီကနေကိုစားပြုလူတယောက်ချင်းစီရှိရတယ် With David and Goliath, they were each other's representatives. အဲ့တော့ကျမ်းစာမှာစစ်တိုက်တဲ့အချိန်မှာလည်းအဲ့လိုပဲဒါဝိဒ်နဲ့ဂေါလိယက်စစ်တိုက်တယ်ဆိုတဲ့နေရာမှာလည်းဂေါလိယက်ကဖိလိပ္ပိလူတွေကိုစားပြုပြီးထွက်တိုက်တယ်သူတို့ကတော့ပြည်ညင်ဖွဲ့တာမဟုတ်နော်စစ်တိုက်တာနမူနာပြောပြတာဒါဝိဒ်ကဣသရေလလူမျိုးတွေကိုစားပြုပြီးမှစစ်တိုက်တယ်အဲ့လိုမျိုးပဲပြည်ညင်ဖွဲ့ရင်လည်းအဲ့လိုပဲနှစ်ယောက်ကကိုစားပြုပါတယ် But if two tribes are coming together, two families, they would want to choose a representative who would then represent that family. လူမျိုးစုနှစ်စုဖြစ်စေမိသားစုနှစ်စုဖြစ်စေသူတို့အမှပြည်ညင်ဖွဲ့မယ်ဆိုတယောက်ချင်းစီကထွက်လာတယ်ကိုစားပြုဖို့ရန်အတွက် And they'd usually choose the smartest or the most trustworthy, honest person that would, because they would actually be representing the rest of the people. တကယ်ယုံရတဲ့ယူသားတဲ့သူတယောက်ကကျန်တဲ့လူတွေကိုကိုစားပြုဖို့သူတို့ရွေးချယ်ပြီးစေလွှတ်တယ် And it's interesting that that representative, that whatever negotiations he made with the other party, everybody that he was speaking for would be included in that. They were considered in covenant with him, like all the people that. ကျန်တဲ့လူတွေအားလုံးကိုစားပြုလဲဆိုတော့ကျန်တဲ့လူတွေအားလုံးမှာအကျုံးဝင်တယ်ဒီပြည်ညင်ဖွဲ့ခြင်းမှာ So if you imagine that even the words in Christ, that actually means we're in covenant with Christ. We are in him.
အဲ့လိုပေါ့နော်ဟိုကျန်တဲ့လူတွေအားလုံးကဘယ်လိုပြောနမူနာပြောမယ်ဆိုလူတယောက်ကကိုစားပြဆိုလူအုပ်ကြီးတအုပ်လုံးကအဲ့လူတယောက်ထဲမှာရောက်သွားတယ်ဆိုတဲ့အဓိပ္ပာယ်ပဲเนาะအဲ့တယောက်ကကိုစားပြတယ်ဆိုတာအမှအဲ့လိုပေါ့နော်ဒီနေ့ခေတ်မှာကျွန်တော်တို့ကလည်းခရစ်တော်၌ရှိတယ်လို့ပြောရဲဆိုတာခရစ်တော်ကကျွန်တော်တို့ကိုစားပဋိညာဉ်ဖွဲ့ပေးတာเนาะကျွန်တော်တို့အားလုံးကခရစ်တော်ထဲမှာရောက်သွားတာအဲ့လိုမျိုးဖြစ်တယ် So any victory that representative has or any debt he has, everyone in the covenant would share in it, the good and the bad. ပဋိညာဉ်ဖွဲ့ရဆိုလို့ရှိရင်အဲ့ကိုစားပြတဲ့လူရဲ့ဟာကိုကျန်တဲ့လူတွေအားလုံးကခံစားတယ်ကောင်းတာဖြစ်စေဆိုးတာဖြစ်စေ And an interesting example of that in the Bible is David and Goliath. ကျမ်းစာမှာအရန်ထူးဆန်းတဲ့ဟာပဋိညာဉ်တော့မဟုတ်ဘူးပေါ့နော်အဲ့လိုကိုစားပြုခြင်းနဲ့ဆိုင်တဲ့ဟာပါလဲဆိုတော့ဒါဝိဒ်နဲ့ဂေါလိယဖြစ်တယ် If you want to read the whole story, it's in 1 Samuel 17. ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး7မှာအဲ့ဇလံအကုန်လုံးရှိတယ် Just to give a quick summary, ကျွန်မအချင်းချုပ်ပြီးပြောပြပါမယ် we know that the Philistines were on one mountain, Israelites were on the other, and the Philistines were kind of taunting, especially Goliath was taunting the Israelites army. အမဂုံးနှကုံးပေါ့နော်တောင်ကုန်းနှကုံးတစ်ဖက်မှာဖိလိတိလူတွေနေတယ်တစ်ဖက်မှာကျတော့ဣသရေလလူတွေနေတယ်အမဖိလိတိလူတွေကိုကိုစားပြီးတော့ဂေါလိယကဣသရေလလူမျိုးတွေကိုလှောင်ပြောင်းတယ်အဲ့လိုစော်ကားပြီးပြောတယ် And then we know that this champion of the Philistines named Goliath came out, and that would be a sort of like a representative. အဲ့ဖိလိတိတွေကိုကိုစားပြုမဲ့သူကသူတို့ရဲ့ချန်ပီယံဂေါလိယကြီးဖြစ်တယ် And he had the idea that the Israelites needed to come up with a champion also, and just the two champions would fight, and whoever won, they would then be the other side would be the slaves to them. အဲ့တော့သူတို့ကဘယ်လိုမုဆာစိန်ခေါ်လဲဆိုတော့ငါတို့ရဲ့ချန်ပီယံဒီမှာဂေါလိယရှိတယ်ဣသရေလလူမျိုးတွေမင်းတို့ချန်ပီယံပဲသူတယ်ငါတို့တွေတိုက်ကြမယ်ရှုံးရင်ရှုံးတဲ့လူမျိုးကနိုင်တဲ့လူမျိုးကိုကျွန်ဖြစ်ရလူမျိုးစီမှာကျွန်ဖြစ်ရမယ် So this is a really good example that if their representative was won, they all would have victory. If they lost, they would all suffer defeat. ပြောချင်တာအဲ့တယောက်ချင်းစီပဲတိုက်တာနော်နိုင်ပြီဆိုရင်တစ်မျိုးလုံးနိုင်တယ်ရှုံးပြီဆိုတစ်မျိုးလုံးရှုံးတယ်ဆိုတဲ့ပုံစံ And we know that actually David showed up on the scene just at the right time, and he was angry that the armies of God were being taunted by this Philistine. အဲ့ချိန်မှာဒါဝိဒ်ကရောက်လာတဲ့အချိန်မှပဲ तू ကအရန်စိတ်ဆိုးတယ်ဗာလဲဆိုလို့ရှိရင်ဒီဖိလိတိနော်လူမျိုးကဒီဣသရေလလူမျိုးကိုဖျားရှင်ရောဒီလိုမျိုးကျိန်းပပြီးတော့မှပြောတဲ့ဟာကို तू အရန်စိတ်ဆိုးတယ် And you know that David struck the Philistine and killed him. ပြောရမယ်ဆိုဒါဝိဒ်ကအဲ့ဖိလိတိလူဂေါလိယကိုတပ်လိုက်တယ် And I love verse 52. It says, the men of Israel and Judah arose and shouted and pursued the Philistines and plundered their camp. အခန်းငယ်52မှာတကယ်ဣသရေလလူမျိုးတွေကဘာလုပ်ကြလဲဆိုတော့အဲ့အချိန်ပြီးတာနဲ့ချက်ချင်းပြေးပြီးတော့မှဖိလိတိလူတွေနောက်ကိုလိုက်ကြတယ်ပြီးရင်ဖိလိတိတပ်ကိုအကုန်လုံးဖြိုဖျက်ပလိုက်တယ် A few hours before that, they were all terrified and hiding that nobody wanted to fight the Philistine. အဲ့ဒါမတိုင်ခင်နိုင်ပေါင်းအနည်းငယ်ကြီးတော့သူတို့ကအရန်ကြောက်ပြီးတော့မှပုံးကွယ်နေရတယ်ဘယ်သူမှထွက်မတိုက်ရဘူး But now they had a champion or a representative in David, and his victory over the Philistine was their victory too. အခုတော့သူတို့ရဲ့ချန်ပီယံဒါဝိဒ်ရဲ့အောင်မြင်ခြင်းကနေသူတို့ရဲ့အောင်မြင်ခြင်းဖြစ်လာတယ် Even though they didn't have to lift a finger for victory. အောင်မြင်ခြင်းမှာတကယ်တမ်းတော့သူတို့ကလက်ညှိုးတစ်ချောင်းတော့မပါပါဘူးဒါပေမဲ့သူတို့ရဲ့အောင်မြင်ခြင်းမှာဖြစ်သွားတယ် So that's kind of the way it is with the representative. What they are able to grab hold of, everyone in covenant with him receives the same blessing. ပြောနေအဲ့လိုပဲပေါ့နော်ဗြိဉ္ဉ်ဖွဲ့ထားတယ်ဆိုတဲ့နေရာမှာဒါဝိဒ်ထဲမှာဣသရေလလူမျိုးတွေကဗြိဉ္ဉ်ဖွဲ့ထားတဲ့ပုံစံမှာပူစားပြုတယ်ဆိုတော့ရှိတဲ့အချိန်မှာတယောက်ရဲ့နိုင်ခြင်းကအားလုံးရဲ့အောင်မြင်ခြင်းဖြစ်လာတယ် Okay, so the first step to covenant is actually an exchange of coats. ဗြိဉ္ဉ်ဖွဲ့မယ်ဆိုလို့ရှိရင်အဆင့်တွေရှိတယ်ပထမအဆင့်ကဘာလဲဆိုအင်ကြီးခြင်းလဲရတယ်နော်အပေါ်ဝတ်လုံခြင်းလဲရ To a Hebrew, their coat or robe actually represented himself. ဣသရေလလူမျိုးတွေအတွက်ကဝိယုံဆိုတာဘာလဲဆိုတော့လူပုဂ္ဂိုလ်ပုံဆောင်တယ် It represented his status, his position in society. ပြောချင်တာအဲ့လူတယောက်ရဲ့အဆင့်အတန်းပေါ့နော်ဒီလူငင်မှုအတိုင်းမှာသူ့ရဲ့အဆင့်အတန်းကိုပြောတာဖြစ်တယ် And even his authority. အဲ့လူတယောက်ရဲ့အခွင့်အာဏာကိုလည်းပြောတယ် So each person, by exchanging coats, is taking on the identity of the other person. ပြောချင်တာလူနှစ်ယောက်ကတယောက်နဲ့တယောက်နဲ့ဝိယုံနေလဲပြီဆိုလို့ရှိရင်လူတယောက်ရဲ့ဖြစ်တည်ခြင်းကိုနောက်တယောက်ကယူလိုက်တာမျိုးဖြစ်တယ် The scripture from Song of Solomon, all that I have is yours, and you are mine. အဲ့မလို့ရှောလမုန်သခင်မှာဘာပြောဆိုငါပိုင်သမျှအားလုံးကမင်းပိုင်တယ်မင်းပိုင်သမျှအားလုံးငါပိုင်တယ်ဆိုတဲ့စလုံးပါတယ် That has the idea of covenant also. အဲ့ဒါဗြိဉ္ဉ်ဖွဲ့ခြင်းအကြောင်းပဲဖြစ်တယ် Do you want 1 Samuel 18:1-4 actually talks about Jonathan and David and their covenant, their exchanging of coats.
Ama Damaya was in Batamasa, can you say she can take on a lima, Jonathan et away bringing Puera Pare, Amale through a 2 year William Genesa. Are you going to read it? No? Yeah, the person said it's just, yeah. They are blocking the video to reduce the internet data. To those shall be now surely that Jonathan saying alone the Darwinis saying alone is Swekalia, Dawigo Kunim actually. To Nina surely the Dawigo things you two apart in the not upon one other open will be Jonathan the Dawigo Kunim Yachadoja to need to make the half for billion. Mimi with a willow or cherry, Mimi a wood the Zamia, oh, Mimi a wood the Zamian, Dali Kazi Logomi, Dawi are Billy. All right, so here we have actually a prince exchanging a coat with a soldier, a warrior, and a shepherd. Emma Bazalan or the get ancient Minadioga, Setalu Biolem Manes, Yellow Biolema, 2 Tano Biolem Pen as well as Dione, Brainian Puera, William Genera. So they had very different stations in life, but they wanted to become one in covenant. Trunia, boy, sent down a young Quachaluna Mane, we met up Brainian Puja, Tiao, Londo, Pietro, Pilaja. They're actually taking on the identity of each other in the exchange of their clothing. And Matiana Diana William Layers Renia, Matia, we have Pity John, Diaga, Julia. All right, the next step of covenant is the exchange of weapons. Now the same, Brainiama, now the same, Balo, so Lena Dijan Lea. So the belt was actually taken off, which held all the man's weapons usually, and it was handed to the other person. A kid don't want to Kabama, Lena Diagonwa, Tuera Vida, no, or Kabagu Kazi of Nimajana, no, Kabago, the Kazi, Chubioma, Lena di PS, Alubo, the Kai to Duelombira, Lena Chinlera, Diawe Lena Gotiavajura. And that actually represented the strength of that individual he was giving to the other man. Each partner pledges to make his strength fully available to the other. This is actually what David knew and believed when he fought Goliath that day. He understood the covenant that they had with their God, and he said he will defend them. He was their defense. The Tower Piana Israel, bringing Pera, Tower Israel, and he knew how God had delivered him from the lion and the bear, and he knew he was going to do it again. Piashia Letu or Chindiri, what one is Yanni, the Quega, Kule, the Goliathia, the Quega Melody Yonji. So the idea is that if someone attacks you, they will also have to deal with their partner, with the covenant partner. That's where the idea that your battles are my battles, or your enemies are my enemies come from if you're in covenant with someone. And even when the Lord said the battle is the Lord's, that really is because we're in covenant. The Lord will defend us. And the next step now is actually the cutting of the covenant. And this one is actually a picture we're going to use when we get to Abraham's covenant that God had Abraham cut. But the animal would actually cut from, not like a split throat, but it's actually cut in half down the middle and opened up. I know that's not right, sorry. Abraham Brinnium Pue, Abraham Tower Pia Brinnium Pue, Baloazo. Brinnium Pue 3 sound, not Chancha, Dipoma Biado, or Alpine China, you know. Later, and a Kawani, did you show you them, did you pay a Chanania, Didi, or look shad, Brinnium Pue. The word covenant in Hebrew actually is bereth, which means to cut until blood flows. Brinnium's Resaloma, he was on a Barat local, they were about a 2 seasonality, Chatawa. In our culture, the Western culture, I don't know so much here, but when we say covenant, it's more of a meaning of a contract or a legal document that's signed. And now I'm bringing joint blue benale solution.
စာချုပ်တွေသဘောတူညီမှုတွေလက်မှတ်ထိုးတာတွေဥပဒေနဲ့ညီတဲ့ဟာတွေလိုပဲမြင်ကြတယ်တချို့ကဒီစလုံးရဲ့အဓိပ္ပာယ်ပေါ့နော်အဲ့လောက်ထိပဲမြင်တယ် But in the covenant, there were severe consequences for breaking a blood covenant. ဘလို့ပဲယုံပေါ့နော်အခုအသွေးပရိညင်အခုဒီဘာပဲဖြစ်ပါအဲ့ပရိညိုချိုးဖောက်ရင်တော့တကယ်ကိုပြင်းထန်တဲ့နောက်ဆက်တွဲတွေရှိရဆိုတော့လူတွေကသိကြတယ် Why don't we go to the next? So the next step was actually they would walk at figure 8 through the covenant pieces, and it was called a bloody walk. အမှဗရိညင်ဖွဲ့လေတတ်တော့အောင်နှစ်ပိုင်းပိုင်းနာပြီးတော့မှအလဲမှာသွေးစီးရမလားအဲ့မှာလူက6အောင်နဲ့ဖြတ်ပြီးတော့နင်းရတယ်သူတို့ရဲ့လောက်ရတဲ့ဟာပေါ့နော်အဲ့ဒါကိုအသွေးနဲ့ရှောက်လန်းခြင်းလို့ခေါ်တယ် And there would usually be witnesses there, and the two representatives would actually call out all their assets and their liabilities at that time, so they knew how much they actually had. They were calling out how much they owned. Their camels, how many sheep. အဲ့ဒီအချိန်မှာသူတို့ရဲ့ပိုင်ဆိုင်မှုတွေသူတို့ဒီဗရိညင်မှာဖွဲ့တဲ့သဘောတူညီချက်တွေပေါ့နော် terms of covenant တွေကိုပြောရတယ်အဲ့မှာကျန်တဲ့တတိက2ဦး3ဦးပေါ့နော်2ဦးလောက်လဲလို့ရှိပေးရတယ် You're basically saying everything I have is yours and you are mine. အဲ့လိုဗရိညင်ဖွဲ့တဲ့အချိန်မှာဘာအဓိကပြောလဲဆိုတော့ငါပိုင်သမျှအားလုံးမင်းပိုင်တယ်မင်းပိုင်သမျှအားလုံးငါပိုင်တယ်ဆိုပြီးပြောလိုက်တာ And usually it would even relate to future generations. Someone they would take care of the wife or children if something happened to the man. နောက်မျိုးဆက်တွေအတွက်လည်းပါပြီးသားဖြစ်တယ်မှာကိုယ့်ရဲ့ဇနီးတဲ့အတွက်ကိုသားသမီးတွေအတွက်ပါတယ်ဗရိညင်ဖွဲ့ And those covenants were actually meant to be carried out generation after generation once they're တော့ဗရိညင်ဖွဲ့ရဆိုတာမျိုးဆက်တစ်ဆက်တည်းဖွဲ့ရမဟုတ်ဘူးနောက်မျိုးဆက်တွေဆင်းလာလဲမျိုးဆက်တစ်ဆက်ပြီးတစ်ဆက်ပြန်ဖွဲ့ရတယ် So they'd have blessings and curses as they're walking through the blood here also. ဒီလိုမျိုးအသွေးထဲမှာလမ်းလျှောက်တဲ့အချိန်မှာကောင်းကြီးရောကြိမ်ချင်းရောကြည်ညာရတယ် And they would call out extreme blessing and increase and in every kind of blessing in their work, everything they did. တကယ်ကိုပြင်းထန်တဲ့ကောင်းကြီးတွေတောင်းရတော့နော်အားကြီးတဲ့ကောင်းကြီးတွေပြောပြရတယ်အမှနော်တကယ်ကိုတိုးပွားပါစေလို့အစရှိတဲ့တကယ်ကောင်းကြီးတွေကိုပြောတယ် But then they'd also say, may God do to me even as we've done to this animal if I break this covenant. ဒါပေမဲ့နောက်ကြိမ်ချင်းမှာလည်းဘယ်လိုပြောလဲဆိုတော့ငါဒီပရိညင်သာဖြတ်မယ်ဆိုရှင်ထာဝရဘုရားအခုဒီတတ္တဝါဖြစ်တာတဲ့ငါ့ကိုပို့ပြီးတော့မှငါနိုင်ဖြစ်ပါစေဆိုပြီးပြောရတယ်ပြောကြဒီတတ္တဝါနှစ်ချမ်းကွဲပြီးသိတယ်မလားအဲ့တက်ဖို့ဆိုးတာဖြစ်ပါစေဆိုပြီးပြောတယ် So it was a very very serious commitment at this point. ပြောကြတာဗရိညင်ဖွဲ့ခြင်းဆိုတာတကယ်ကိုအင်မတန်ပြင်းထန်တဲ့စက္ကအနံ့မှုတွေဖြစ်တယ် And the next step was basically a mingling of blood. နောက်တစ်ဆင့်ကဘာလဲဆိုအသွေးချင်းရောရတယ် And blood in the Bible and many other cultures symbolizes life. ကျမ်းစာမှာပဲဖြစ်ဖြစ်ယဉ်ကျေးမှုတွေမှာပဲလူတွေရဲ့ယဉ်ကျေးမှုတွေမှာပဲဖြစ်ဖြစ်သွေးဆိုတာအသက်ကိုပုံဆောင်တယ် So they would make a cut in their palm or in their wrist and actually hold hands so that actually the blood would သူတို့ဒီလက်ပွားမှာဖြစ်စီလက်ကောက်ဝတ်မှာဖြစ်စီသွေးထွက်အောင်လှီးပြီးတော့မှတယောက်နဲ့တယောက်နဲ့စုပ်ကန်ခြင်းပဲသွေးချင်းကိုရောခိုင်းရတယ် In this way they were seen as having become one flesh and blood. အဲ့လိုအပြင်သူတို့ကဗာအဓိပ္ပာယ်ဆိုငါတို့ကတသွေးရဲ့တသားရဲ့ဖြစ်သွားတယ်ဆိုတဲ့အဓိပ္ပာယ် Often they would actually put something on the wound then to make it have a larger scar. Now, we are through being a the show among you know, the PC, the show be are you, my nade, so not Lira and I am a piantere, but now through a Mayu Jichang, and not usually much other than a Mayu nearly out. And people could tell you were in covenant with someone else by the scars that you had. A Mayu do teaching up and do their thing, and did you bring your prayer, do you never bring your prayer after that? All right, we go to the next one. And then they would actually have an exchange of names. Now we threw a name. Each partner would take on a part of the other person's name and incorporate it into their own name. There are quite a few mentions in the Bible about God changing men's names when they came in covenant with Him. And the most significant is when God changed Abram's name to Abraham and Sarai to Sarah. And it's interesting that the H sound, it's actually the sound of the breath in the Hebrew alphabet. It's called the breath of life or even the spirit, which is interesting. Because it reminds us of when Christ actually breathed on His disciples, and that was when He was
establishing. တော်တော်လည်းတပည့်တွေပေါ်မှာလီယုံမှုတ်တယ်မလားအဲ့ဗြိဉ္ဉ်ဖွဲ့ခြင်းဖြစ်တယ်ဘုရားရှင်ကဗြိဉ္ဉ်ဖွဲ့ရင်သူ့ဝိညာဉ်ကိုမှုတ်သွင်းတယ်အဲ့ဒါပြောတာနော်အားမလို့ And having it's actually the letter Hey added to Sarah's name and put in the middle of Abraham, that actually meant when you put at the end of a word, it became productive. That word down. He ဆိုတာလို့အတန်ထွက်မျိုးနော်အာဗြဟံတို့တော့ဆာရာမဟာအဲ့လိုအဲ့အတန်ထွက်တွေကတကယ်အဲ့လိုဘုရားရှင်ဗြိဉ္ဉ်ဖွဲ့တဲ့အချိန်မှာထည့်တယ် And we know that Sarah's womb was closed. She was an old woman at this time, and yet when God called her Sarah, He made her productive. အဲ့တော့ဘုရားရှင်ကဆာရာလို့ခေါ်လိုက်တဲ့အချိန်မှာတကယ်တော့ဆာရာအဲ့အချိန်မှာအသက်ကြီးပြီတအိမ်ကလည်းပိတ်နေတယ်ဒါပေမဲ့အဲ့မှာဘုရားရှင်လို့ခေါ်လိုက်ချိန်မှာ तू ကတကယ်ကိုကလေးမွေးနိုင်တဲ့သူပေါ့နော်တကယ်ကိုအဲ့လိုမျိုးဖြစ်လာတယ် It's interesting that at this time that God made this covenant with Abraham, He also from this time on was known as the God of Abraham. He identified Himself with Abraham. ဘုရားရှင်ကလည်းသူ့နာမတော်ဒီလိုမျိုးထည့်တာပဲမဟုတ်ပဲねအာဗြဟံရဲ့နာမည်ကိုလည်းဘုရားရှင်ပြန်ယူတယ်သူ့ကိုယ်သူဘယ်လိုအသိခံဆိုငါအာဗြဟံရဲ့ဘုရားဖြစ်တယ်ဆိုပြီးအသိခံတယ်သူ့နာမ The next step is that there was always a meal eaten together. နောက်ထပ်တစ်ဆင့်ကဘာလို့ ရလဲဆိုချင်အတူတူစားတဲ့အစားအသောက်တွေရှိတယ် It was a covenant or a memorial meal. အဲ့ဒါဗြိဉ္ဉ်အစားအစာလို့လည်းခေါ်တယ်အောက်မေ့ပွဲအစားအစာလို့လည်းခေါ်တယ် The sacrificed animal could be roasted, or they could just have bread and wine. Something. တချို့ကအဲ့လိုဗြိဉ္ဉ်ဖွဲ့ထားတဲ့တတဝါကိုတရိษံကိုกินပြီးတော့စားတယ်တချို့ကျတော့မုန့်နဲ့စပည့်နဲ့တောက်တယ် The wine always symbolized joy to the Hebrews. စပည့်ဆိုတာဣသရေလလူမျိုးတော့ကဝမ်းမြောက်ခြင်းပုံဆောင်တယ် They believed that wine, like love, improved with time. မေတ္တာစပည့်ရမေတ္တာနဲ့တူတယ်စပည့်ဆိုတာကြာထားမှပို့ပြီးတော့တန်ဖိုးတွေတက်လိုက်ကောင်းလိုက်မှာအဲ့လိုပဲမေတ္တာဆိုတာကြာလေးကောင်းလေးလို့သူကယုံ So the loaf of bread would be broken into pieces, and they'd actually feed it to each other and say, "This is my body. I'm now giving it to you." And they would actually eat each other's body to become one. အဲ့တော့မုံဆိုလဲသူကဒီတိုင်းပဲစားတာမဟုတ်ဘူးကိုစားတဲ့မုံကိုနော်နှစ်ချမ်းချိုးပလိုက်ပြီးတော့မှတခြားလူတယောက်ကိုပေးရတာငါခန္ဓာကိုယ်ပဲမင်းစားပါနောက်လူတယောက်ကလည်းအဲ့လိုပဲပြန်ကျွေးရတယ်အဲ့ဒါသူတို့ဗြိဉ္ဉ်ဖွဲ့တာဖြစ်တယ် And they do the same with the wine and say, "This is my blood," and so now it's your blood, which is now your blood. စပည့်ရတယ်အဲ့လိုပဲဒါငါအသွေးအခုတော့မင်းအသွေးဖြစ်သွားပြီဆိုပြီးတိုက်ရတယ် So in that way, they're symbolically becoming one. အဲ့လိုမျိုးပုံဆောင်ကြပြင်သူတို့ကတလုံးတော့ရတယ်တယောက်တည်းဖြစ်လာတယ်ဆိုတော့ And of course, this is when the Lord, at the end of His ministry, instituted the Lord's Supper or the memorial meal with His covenant. အခုဗြိဉ္ဉ်ဖွဲ့ရင်လေကိုတော့ငါ့ကိုအောက်မေ့ဖို့ရဒီလိုပြုပါဆိုတဲ့ဟာမျိုးတဲ့ပွဲတော်မင်္ဂလာဆိုတာလည်းအဲ့လိုမျိုးဖြစ်တယ်ခရစ်တော်ကဗြိဉ္ဉ်ဖွဲ့တာဖြစ်တယ် I always thought that Jesus Himself was the one who instituted. He was the first one to ever do that, but actually, that was something that had been done for generations. သခင်ယေရှုကပထမဆုံးပွဲတော်မင်္ဂလာကိုအစပြုတဲ့သူတော့မဟုတ်ပါဘူးတဲ့ဘိုးရင်မျိုးဆက်တွေကလည်းဗြိဉ္ဉ်ဖွဲ့ရင်လုံနေကြရပါတော့သခင်ယေရှုကဒီဗြိဉ္ဉ်ဖွဲ့တာဖြစ်တယ်ဆိုတော့ And finally, there was some kind of witness, a sign, or memorial established. သူတို့အဲ့နေရာမှာနမိတ်အနေနဲ့ပြောချင်တာအမှတ်ရစရာအနေနဲ့အောက်မေ့ပွဲအနေနဲ့တစ်ခုခုလောက်ရတယ် They would erect a heap of stones that every time they went by, they would remind their children, this is a memory of the covenant that I cut with a certain person. အဲ့ဒါတော့သူတို့ကအမှသူသမင်းကျမ်းစာဘယ်လိုလုံးလေးရှိလဲဆိုတော့ကြောက်တွေကိုပုံတာပေါ့နော်အမှအဲ့နေရာမှာတရက်ကြရင်ဖျက်လျှောက်တဲ့ချိန်ကျရင်ကိုသားသမီးတို့ပြလဲတာငါဘယ်သူနဲ့ပြည်ရင်ဖွဲ့ခဲ့တော့ဟာဒါဟောအမှတ်တရဖြစ်တယ် It would be a significant heap of stones. They wanted to last for generations. အမှကြောက်ပုံဆိုတာတေချာလောက်ရတယ်နောက်မျိုးဆက်တွေဒီခံအောင်တေချာလောက်ထားတဲ့ဟာမျိုးဖြစ်တယ် And sometimes they would plant a tree because again, this could last for generations. And every time they would go by it, they would be reminded of the covenant that they made. တခါလေကြာရင်သူတို့ကတစ်ပင်ပေါ့နော်အပင်စိုက်ရတယ်နောက်မျိုးဆက်တွေပါမြင်ပြီးတော့မျိုးဆက်တွေခံအောင်လူတွေကိုပြန်ပြီးအသိပေးလို့ရအောင် All right. Let's see, on the next one. That's just it. အခုဒီမှာဒီ slide မှာကြည့်မယ်ဆိုရင်စောနာပြောတဲ့အဆင့်8ဆင့်ကိုနော်တေချာရေးထားရယ်နော်ဟိုတွေ့ရတယ် Okay, so on the next one. အခုနောက်တစ်ခုပြမယ် So the threshold covenant is a specific type of covenant. ဒါကိုတကားခုံပဋိညာဉ်လို့ခေါ်တယ် But အထူးပဋိညာဉ်တစ်မျိုးဖြစ်တယ် to me, it really has significant interest in as far as the Passover meal is concerned with Moses. အမှမောရှေကနေပတ်သက်ခါပွဲမှာအဲ့လိုအစပြုတာ So we go to the next one. So the threshold was considered the placemat of antiquity, which is kind of. Should I probably rephrase it for you? That's right.
the placemat was considered, or the threshold was considered the most sacred part of the entire house. The girl at the Garco Zura, who in Kikani sign a little show at 10 late, no? Who in Kidwan Dija Sauda in the end, the girl, that she's only up today. And in many areas, people would always step over the threshold. They wouldn't even step on it. Because it was at the threshold that covenants were made. The threshold covenant is kind of unique in that there would actually be a place along the threshold where they would actually put the blood of the animal that they sacrificed. You can see the actual basin on this threshold, which would have probably been to put blood in. And the next one is actually more of a house, perhaps. So blood on the doorpost or across here was a sign that they were in covenant with someone. Now the through about the Brazilian point in the Mabetu Donamo, 8 to you can Juviroma, not through Hodo be new and Juviroma, the Carta in the Garco or the Carta in the Poma, no air took Danima, to worry. A day we are the Aima, Twitter nice or Jimmy Daz who are bringing prayer aim. So it was known that a guest would enter through the door, but thieves would know better than to go through the door. If they meant harm, they would come in through a window or some other way. A thief would never. They considered them cursed if they went over the threshold with ill intent. So the threshold covenant, an animal would be killed right at the threshold of the house, signifying covenant was being made. And the greater the sacrifice that was being offered, the more significant the covenant. Out of bone, that Sunday school bone the bone. A boma, a money, Ladula, in the old county, a Lacanic guy, Ladula, money level GCS, no? The girl in the one who the car wire, who out the car called them, HMA, to Yashia, Alahulua, no Midoma, Subidoma, or took Danny the car dining, no? You just talk about that. Talk about the wrong. Okay. The picture is wrong like this. Oh, right. Well, we don't know, but it could be. Right. Okay. So, that word soft. Did you say that? Okay. In those words alone, he will a soft local, no? It's soft, so a whole outback look, train out how. All right. And if someone would step on the threshold that had the blood on it, that would be considered trampling the threshold. It was really considered the horrible thing to do, disgusting. The Garco Nines was alone, Jana Maluba, the Gajawa, they were about bringing poetry, three she needed the Garco, Nina knew area to get a pee out. So once the sacrifice was made and the two stepped over the threshold, they then would dine and have their bread and wine together. Manother bringing point, the Garco, Mania, not Joe, we win, I will not sound them a name. Now, slow, what Joe win, the landlord Joe win, Joe win be a team, to do a tema, a name of Sada Jar, bring your point to do Saramala. So they would actually go in fellowship. Once they cut the covenant and stepped over the door, they would actually enjoy covenant in their relationship. Bring your point, we are tema, through generally on the Sassan, Pure Wicha, Piojana to make the halfway Sada Jar. So the threshold covenant has the idea of passing over the threshold, actually. I bring your poison, catch your gym, passing over. Now, Yamajana, Pataka, pass over. Now, pass over, Pataka. A job catching by the car, Kong, Sona, the how, Joe Piadao, Rani Pola, or the show Sunday school machine, Mamma, no, I Pataka Nima, the Piazzi, Atadio, Piazzi, Government, Sena, we either a new Joe Waramala, either a new Machiasuli,
ဖြတ်စည်းပဲနဲ့ဒီကြော်သွားပြီးတခြားဟိုအဲဂုတ်လူတွေကတားဦးတွေကိုအိမ်ထဲဝင်ပြီးတားဦးတွေကိုတတ်တာအဲ့လိုမဝင်မနဲ့ကြော်သွားတဲ့ဟာမျိုးကနေဖြစ်လာတယ်လို့တချို့ကတင်တာရှိအဲ့ဒါမမှန်ဘူးเนาะဒီပတ်သက်ခဖြတ်ကြော်ခြင်းဆိုတဲ့အတိတ်ကပါလဲဆိုအိမ်ထဲကိုကြော်ဝင်ခြင်းကနေပေါ့အဲ့ကိုရှင်းပြမယ်เนาะ So what did you just talk about this? I will read it. I will read it. Because there's two different places. Two different Passover. Yeah. အော်ကျွန်တော်ကျမ်းစာမှာဖတ်ပြမယ်เนาะဟေဘရဲကျမ်းမှာတော့အတိအကျရေးထားတယ်မြန်မာလူတော့ဘယ်လိုဘာသာပြန်လာလဲတော့မသိဘူးကျွန်တော်ဖတ်ပြမယ်ဖတ်မြောက်ဝါကျမ်းအခန်းကြီး7မှာပါတယ်ဖတ်မြောက်ဝါကျမ်းအခန်းကြီး7အခန်းငယ်7ကနေ14မှာပါတယ်အမှဘာပါလဲဆိုရန်ရေးကြည့်ရနော်အဲ့ဒီမှာဒီပတ်သက်ခနေ့မှာဖြစ်ခဲ့တဲ့ဟာဣသရေလလူမျိုးတွေအေဂုတ်လူပြည်ကထွက်ခါနေညမှာဖြစ်တဲ့ဟာအကြောင်းမူကားယနေ့ညတွင်အေဂုတ်လူပြည်ကိုငါသည်ထုတ်ချင်းခတ်သွားပြီအေဂုတ်လူပြည်၌ရှိသောလူတို့၏တာအုပ်များနှင့်တိရစ္ဆာန်တို့၏တာအုပ်များပေါင်းတန်ခတ်၍အေဂုတ်လူပြည်ဖျားတို့တရားစီရင်မယ်ငါသည်ထာဝရဘုရားဖြစ်တိုးတဲ့ငယ်အသွေးသည်သင်တို့နေရာအိမ်၌သင်တို့လက္ခဏာသက်သေဖြစ်ထိုအသွေးကိုမြင်သောအခါသင်တို့ကိုငါလွန်သွားပြီအမှလွန်သွားတဲ့ဟာတစ်မျိုးရှိတယ်နော်အဲ့ဒါကိုအဲ့ကနေစလုံးပေါ်လာတာမဟုတ်ဘူးနော်ထို့သောအေဂုတ်လူပြည်ကိုငါသည်တန်ခတ်သောအခါဖြည့်ဆည်းခြင်းဘေးဥပတ်ကိုသင်တို့ကိုမသိမရောက်เสียဤနည်းရသည်လည်းသင်တို့အောင်းမေ့เสียဖြစ်ပြီးသင်တို့၏အမျိုးအစဉ်အဆက်ဤနည်းရ၌ထာဝရဘုရားအားပွဲခံရကြပြီပြည့်ညတ်တော်ရှိထိုပွဲကိုအစဉ်မြဲခံမြန်မာကျမ်းစာမှာဒီလိုပဲရေးထားတယ်နော်အဲ့ဒါကိုကျွန်တော်ဆက်ပြီးတော့မှWell to be နောက်တဲ့အခန်းငယ်ကျွန်တော်ဆက်ဖတ်ပြမယ်နော်အခန်းငယ်21ကနေ23ကိုဖတ်ပြမယ်အသေးစိတ်ပြန်ရေးရတယ် There it's like that passing over here it just says he passed over the doorway 21ကနေ23မှာပြောလဲဆိုထိုအခါမောရှေသည်ဣသရေလအမျိုးအသက်ကြီးသူအပေါင်းတို့ကိုခေါ်ပြီးသင်တို့သည်အိမ်တော်များအတီးတီကိုစီတိုးတငယ်တို့ကိုယူ၍ပတ်သက်ခပွဲဖို့တတ်ကြတော့ဟုတ်တုတ်ပင်ညွတ်တစည်းကိုယူ၍အင်တုံ၌ထည့်သောအသွေးထဲမှာနှစ်ပြီးရင်တကားထုတ်တကားတိုင်နှစ်ဖက်တို့ကိုထိုးတုတ်ကြတော့ထို့နောက်မှာနနက်တိုင်အောင်အဘယ်သူများမိမိအိမ်တကားပြင်သို့မထွက်မသွားရအကြောင်းမူကားထာဝရဘုရားသည်အေဂုတ်လူတို့ကိုတန်ခတ်ခြင်းဟာထုတ်ချင်းခတ်သွားတော်မူပြီးတကားထုံးနဲ့တကားတိုင်နှစ်ဖက်၌ရှိသောအသွေးကိုမြင်သောအခါထာဝရဘုရားသည်တကားကိုလွန်သွားမယ်အမှလည်း pass over တမျိုးဒါပေမဲ့အဲ့စလုံးကပေါ်လာတာမဟုတ်ဘူးဖြည့်ဆည်းသောသူသည်တင်တို့ကိုတန်ခတ်ခြင်းကအိမ်ထဲသို့ဝင်ရသောအခွင့်ကိုပေးတော်မမူ။အမှကျွန်တော်ပြပြမယ်နော်။အမှကျွန်တော်ပြပြအမှမြန်မာလူကဘာသာပြန်တာမှားနေတယ်နော်။အမှဖြည့်ဆည်းသောသူသည်တင်တို့ကိုတန်ခတ်ခြင်းကလည်းထာဝရဘုရားသည်တကားအမှပုဂ္ဂိုလ်နှစ်ပါးပါတယ်ဟုတ်လား။ထာဝရဘုရားနဲ့ဖြည့်ဆည်းသောသူဆိုတာပါတယ်။အမှဖြည့်ဆည်းသောသူဆိုတာဖြည့်ဆည်းတဲ့ကောင်းဝင်တမန်ကိုပြောတာ။ထာဝရဘုရားတော့ဒါထာဝရဘုရားကိုပြောတာ။အမှသူစံတာဘာသာပြန်တာမှားနေတယ်ဟုတ်လား။အင်္ဂလိပ်လိုကဘယ်လိုရေးရလဲဆိုတော့ the Lord will pass over the door and not allow the destroyer to come into your house to strike you ဆိုတာဘာပြောလဲဆိုတော့ထာဝရဘုရားဒီတကားကိုလွန်သွားမယ်လို့ရေးတာမဟုတ်တကားကိုဖြတ်ပြီးတော့ဝင်သွားမှာလွန်သွားဆိုတော့အိမ်ထဲကိုမဝင်တာပြောတာမဟုတ်စောနာဒီတကားကိုလေဟိုကြော်ဖြတ်သွားပြီးအိမ်ထဲကိုဝင်လာမှာပြောတာဝင်သွားပြီးတော့မှ destroyer ဆိုတဲ့ဖြတ်စည်းတဲ့သူလာမှာအိမ်ထဲကိုပေးမဝင်ဘူးလို့ပြောတာဘုရားရှင်ကဖြတ်စည်းတဲ့လူတားရမယ်ကောင်းဝင်တမန်ကိုတားရမယ်ပြောတဲ့အတိတ်ကဒီပတ္တခဖွဲ့ခြင်းဟာမိသားစုတစုနဲ့တစုပြည်ရင်ဖွဲ့တာမဟုတ်ဘူးဣသရေလလူမျိုးမိသားစုတွေကထာဝရဘုရားနဲ့ပြည်ရင်ဖွဲ့တာထာဝရဘုရားအဲ့ဒီအိမ်ထဲကိုဝင်မှာအဲ့တကဟိုလူတွေဒီအသွေးတုပ်ထားတဲ့ဟာကိုလူတွေနဲ့ငါမင်းတို့နဲ့ပြည်ရင်ဖွဲ့တယ်ဘာလို့လဲဆိုတော့ဣသရေလလူမျိုးတွေကဘုရားနဲ့ပြည်ရင်မဖွဲ့ရသေးဘူးလေအဲ့ဒီအချိန်မှာသူတို့ကဘာလာဘုရားရဲ့တောင်ကူးကွယ်တယ်မောရှိလက်ထက်မှာပြန်ပြီးတော့မှသူတို့ကဘုရားကိုရွေးချယ်ပြီးတော့မှဘုရားနဲ့ပြည်ရင်ဒီဘုရားနဲ့ပြည်ရင်ပြန်ဖွဲ့တာနော်လူဘက်ကဖွဲ့တဲ့အချိန်မှာဘုရားရှင်အဲ့တကားကိုဖြတ်ကျော်ပြီးအိမ်ထဲကိုဝင်လာတာဝင်ပြီးတော့မှဒီ destroyer ဆိုတဲ့ဖြတ်စည်းရသူမဝင်ဖို့စီးတာเนาะကောင်းဝင်တမန်ပြောမယ်ဆိုဘုရားချင်းဝတ်တဲ့ဘုရားမျက်မှောက်တော်ရှိတဲ့အိမ်ကိုမဝင်မင်းနဲ့ဘုရားမရှိတဲ့အေဂုတ်လူတွေအိမ်ထဲကိုဝင်ပြီးသားကိုဖြတ်စည်းရဇလန်အဲ့တော့အဲ့ဘုရားရှင်ကဖြတ်ကျော်ပြီးဝင်ခြင်းကနေပတ္တခါဆိုတာဖြစ်လာတယ် Yeah so Bobby Flubber has one translation Oh yeah no idea what just happened okay So another interesting, you go to Hey, I guess we'll go back to it. This is actually the fourth or the fifth letter of the Hebrew alphabet. Who no the Hebrew အခရာမှာ၅ခုမြောက်အခရာနော်မြန်မာလိုကာကြီးခောက်ဝဲကားကာကြီး၅ပေါ့နော်သူတို့ Hebrew မှာ၅ခုမြောက်စလုံးကိုအဲ့ဒါ Hey လို့ခေါ်တယ် We go back to the other picture then. I just wanted to show that go back. That actually to me it almost seems like they by striking the lentil and then across the top and the side they're actually making the symbol of Yahweh. There's two of these H's in Yahweh, that's the H sound. And it's almost like they're marking their doors with his letter. Heဆိုတာလေ Yahweh ဆိုတဲ့အဲ့ကျွန်တော်ဘုရားရှင်နာမတော်မှာပါတဲ့အခရာဖြစ်တယ်ပေါ့နော်အဲ့ဒါဘယ်လိုပေါ်လာလဲဆိုရင်ဒီမှာဗြိဉ္ဉ်ဖွဲ့မှာအသွေးတော့အဲ့ပုံစံနဲ့တူတယ်
the idea that they would take hyssop to it when they strike, it's almost like it makes you think of the whipping of Christ also. ခရစ်တော်ကိုလည်းအဲ့လိုလဝါးကားထဲမှာရိုက်ထားတဲ့အချိန်မှာပေါ့နော် sorry လဝါးကားတော့ဖြစ်တယ်မှားလို့နော်ကြာပွန်းနဲ့ရိုက်တဲ့အချိန်မှာအဲ့လိုပေါ့အသွေးထွက်တယ်လို့ပေါ့ All right. It's also interesting to think about the threshold of our own heart, which we know we have the blood of Christ sprinkled also in Hebrews 10:20 to 22. ကျမ်းစာမှာပြောလဲဟေဘရဲအခန်းကြီး10အခန်းငယ်20ကနေ22မှာခရစ်တော်ရဲ့အသွေးကိုကျွန်တော်တို့ရဲ့နှလုံးသားပေါ်မှာသွန်းဖြန်းတယ်ဆိုတာပါတယ်အဲ့လိုမျိုးပေါ့နော်ဒီနေ့တကားခုံမှာတကားဝါကျွန်တော်နှလုံးသားပဲဖြစ်တယ် So it's almost like when we fellowship with the Lord, you know, Yes. we know the promise was that the Spirit would dwell within us, and to me that's kind of a picture of that coming into the dwelling our dwelling place. ဖခင်ရဲ့ဝိညာဉ်တော်ကလည်းအဲ့လိုပဲကျွန်တော်တို့ကဗြိဉ္ဉ်ဖွဲ့ကိုလက်ဖခင်ကိုလက်ခံလိုက်တယ်သခင်ရှုလက်ခံလိုက်တဲ့အချိန်မှာကျွန်တော်နှလုံးသားမှာအသွေးကိုပတ်ဖြတ်နေပြီးဝိညာဉ်တော်ကအဲ့လိုနှလုံးသားတကားဝနေဝင်လာပြီးအထဲမှာကျင်းဝတ်တယ် And even in Revelation 3:20, when Jesus says, "Behold, I stand at the door and knock. If anyone hears my voice and opens the door, I will come into him and dine with him, and he with me." ဒါရီချန်ခန်းကြီး3ခန်းငယ်20မှာလည်းပါတယ်မှာခရစ်တော်ကဘာပြောလဲဆိုလို့ရှိရင်ငါဒီတကားဝမှာရက်ပြီးတော့မှခောက်ရက်နေတယ်ငါအတန်ကိုကြားပြီးတကားကိုဖွင့်နေငါအထဲဝင်ပြီးထိုသူနဲ့စားတော့မယ်ဆိုတာပါတယ်ဒီနေ့ကျွန်တော်တို့နဲ့အဲ့လိုနှလုံးသားတကားဖွင့်ဖို့ပြောရအောင်ပြောတာဖြစ်တယ်ကျွန်တော်တို့ရဲ့တကားဝဆိုတာเนาะအမှနှလုံးသားပဲ And dining always in all societies has something to do with a covenant of some amount. If you ate dinner with somebody, you were sort of in covenant. အဲ့လိုယဉ်ကျေးမှုတွေမှာလူမျိုးတွေရဲ့ယဉ်ကျေးမှုတွေမှာရှိကြပါတယ်အဲ့လိုပေါ့နော်စားတော့မယ်လို့ပြောတဲ့အချိန်မှာဒါဗြိဉ္ဉ်ဖွဲ့ခြင်းနဲ့ဆိုင်တဲ့ဟာမျိုးဖြစ်တယ် So this in Revelation is a picture of covenant. ဒါရီချန်မှာလည်းအဲ့ဒါကိုဗြိဉ္ဉ်ဖွဲ့ခြင်းနဲ့ဆိုင်တဲ့ဟာပေါ်ပြတာဖြစ်တယ် Even the word friend is actually a covenant word. You didn't call anybody a friend. It was if someone was a friend if they were in covenant with you. နောက်တော့မိတ်ဆွေအဆွေဆိုတာเนาะအကျမ်းစာမှာအဲ့လိုစလုံးอ่ะအဲ့ဒါဘယ်လိုလဲဆိုဗြိဉ္ဉ်ဖွဲ့ထားတဲ့သူတို့အိဗယ်ရတယ် And we know that Abraham and Moses were both called friends of God, and they were in အာမ covenant လို့ with အာ God. ဗြဟံနဲ့မောရှေကိုဘုရားရှင်ကဘုရားကအဆွေလို့ခေါ်တယ်ဆိုတော့ပါတယ်အိဗယ်ကဘုရားကဗြိဉ္ဉ်ဖွဲ့ထားတယ် And in John 15:4, Jesus says, "I no longer call you servants, because a servant does not know his Johan. master's business." ယောဟန်15:14မှာလည်းဗာပြောလဲဆိုလို့ရှိရင်သခင်ရှုငါမင်းတို့ကိုကျွန်လို့စီကံကျွန်လို့မခေါ်တော့ဘူးဘာလို့ဆိုတော့သခင်ရဲ့အမှုရာမသိဘူး Yeah, that's all. Okay. အဲ့လိုဟိုမဖြစ်ပဲနဲ့ငါမင်းတို့အဆွေလို့ခေါ်မယ်ဆိုတော့ပါတယ်เนาะအဲ့ကျမ်းချက်လေးကိုကျွန်တော်ဖတ်ပြမယ်ယောဟန်15:14မှာပါလဲဆိုလို့ရှိရင်ငါဒီသင်တို့ပြည့်ညတ်သမျှကိုကျင့်ဆောင်လင်ငါရဲ့အဆွေဖြစ်တယ်ယခုမှစပြီးသင်တို့ကိုကျွန်ဟု၍မခေါ်ကျွန်မူကကိုယ်သခင်ပြုသောအမှုကိုမသိသင်တို့ကိုအဆွေဟု၍ငါခေါ်၏အကြောင်းကငါဒီခမီးတော်ထံ၌ကြားသမျှသောအရာကိုသင်တို့အားပြသ၏မဗြိဉ္ဉ်ဖွဲ့ရစလုံးပေါ့နော်အဆွေဆို Now I'm just going to read a couple of scriptures that seem to have to do with Jerusalem and the end times. လို့ယေရုရှလင်မြို့နယ်နောက်ဆုံးသောကာလအကြောင်း prophet ပြုတဲ့ကျမ်းချက်နှစ်ချက်လောက်ကိုဖတ်ချင်တယ် Zechariah 12:2 through 4. ဇာခရိအနာဂတိကျမ်းအခန်းကြီး7အခန်းငယ်2ကနေ4မှာငါသည်ယေရုရှလင်မြို့ကိုပတ်လည်၌ရှိသောလူမျိုးအပေါင်းတို့အားတုန်လှုပ်စေသောဖလားဖြစ်စေမယ်ယေရုရှလင်မြို့ကိုဝိုင်းထားစဉ်တွင်ယူဒပြည်ကိုလည်းထို့လူဖြစ်စေမယ်ထိုကာလအခါ၌ထိုမြို့ကိုလူမျိုးအပေါင်းတို့အားလေးသောကြောက်ဖြစ်စေမယ်ထိုကြောက်ကိုချီသောသူအပေါင်းတို့သည်ကျိုးပဲ့ခြင်းဝါကြလိမ့်မယ်လောကီသားအမျိုးမျိုးတို့သည်ယေရုရှလင်မြို့တစ်ဖက်၌စုဝေးလျက်ရှိကြလိမ့်မည်ထာဝရဘုရားမိန့်တော်မူသည်ကထိုကာလ၌ရှိသမျှသောမင်းတို့ကိုမိန်မောတွေ့ဝေစေခြင်းက၎င်းမြင်းစစ်သူရဲ့အပေါင်းတို့ကိုအယူဖြစ်စေခြင်းက၎င်းငါတန်ခတ်မယ်ယူဒအမျိုးငါကြည့်ရှု၍တပါးမျိုးသား၌ရှိသမျှသောမင်းတို့ကိုမျက်စိကန်းစေခြင်းကတန်ခတ်မယ် Yes. So we know that Jerusalem is considered the threshold of heaven. Oh, sorry. Yeah. အဲ့တော့ယေရုရှလင်မြို့ပေါ့နော်ဘလို့ယေရုရှလင်မြို့ဆိုတာကောင်းဝင်နိုင်ငံရဲ့တကားဝဖြစ်တယ်လို့ယုံကြည်ကြတယ် So this seems to me like it's a picture of the end when the enemies of Israel are going to be crossing the threshold with ill intent for Jerusalem. မှာဒီမြေကြီးကဘုရားရှင်ခြေတင်ရခုံဖြစ်တယ်လေကျွန်တော်ပြောနားလည်မလားကောင်းနိုင်ငံဘုရားရဲ့အိမ်ဆိုရင်မြေကြီးကခြေတင်ရခုံဆိုတဲ့နေရာမှာဒီခြေတင်ရခုံထဲမှာတကယ်တကားခုံရှိတဲ့နေရာယေရုရှလင်မြို့လို့ယုံကြည်ကြတယ်เนาะဣသရေလလူမျိုးတွေအဲ့တော့တကားခုံကိုမကောင်းတဲ့စိတ်နေစိတ်ထားနဲ့ဝင်နေဆိုလို့ရှိရင်အရန်အပြစ်တင်တယ်လို့ပေါ့เนาะလူတွေကလည်းဒီကျမ်းချက်ရဲ့ prophecy မှာယေရုရှလင်မြို့ကိုမကောင်းတဲ့စိတ်နဲ့စစ်တိုက်ခြင်းကလာတဲ့လူတွေအများကြီးမှာအမင်္ဂလာတွေဖြစ်မယ်ဆိုတာ And the idea of this they would cut in pieces. That's definitely the word, that has to do with the blood covenant when the animal is cut in pieces. အခန်းငယ်3မှာလည်းပါတယ်ပြောလဲဆိုတော့ကျိုးပဲ့ကြည်မွမယ်เนาะမြန်မာကျမ်းစာမှာအဲ့လိုလာတဲ့လူတွေသ
အင်္ဂလိပ်လိုကကျတော့ cat in pieces ဆိုအပိုင်းဖြစ်သွားအောင်ခုတ်မယ်စောနာဒီဗရင်းကြီးမှာချိန်ရတယ်မလားဒီမကောင်းတဲ့စိတ်နေစိတ်ထားနဲ့လာတဲ့လူကဒီခီးဖြတ်ထားတဲ့အပိုင်းဖြတ်ထားတဲ့တတော်လို့ဖြစ်ပါစေလို့ပြောသလိုအဲ့အတိုင်းပဲဖះလုပ်မယ်လို့ပြောတာဖြစ်တယ် So you say they're like trampling the blood of the. So actually, that when they made the statement when they're making a covenant that may be done to me if I don't keep this covenant, it's almost like as they're coming against Jerusalem, that God's going to cut them in pieces, even as that covenant. ဘုရားရှင်အဲ့လိုမျိုးဖြတ်ပလိုက်မယ်ဆိုတဲ့အရာကိုမကောင်းတဲ့စိတ်တွေစတုံလှုပ်စီတော့ဖလားဆိုတဲ့စလုံးညာဗရင်းကြီးစလုံးနေနော်နောက်မှရှင်းနေ All right, I think that's. Oh, these are some more. There's some other words, actually, some other scriptures that are kind of neat, having to do with the end also. In John 19:36 and 37. ယောဟန်19:36ကနေ39 This has more to do with the look on him. When the Jews are actually besieged and they're at this place where they know they're going to die unless the Messiah comes. At this point is when Christ will appear. အမဣသရေလလူမျိုးတွေပေါ့နော်ဟိုရန်သူရဝိုင်းနေဘာလို့လောက်အောင်မသိတဲ့အချိန်မှာမေရှိယယေရှုခရစ်တော်ပေါ်လာမယ့်ဟာကို prophet ပြုတာလေ And the look on him on whom they pierced. အမဘာလဲဆိုသူတို့မိမိတို့ထိုးဖောက်တော်သူရှုမြင်မယ်လို့ပါတယ်သူတို့ထိုးဖောက်ပြောကြမေရှိယယေရှုခရစ်တော်လေဣသရေလလူမျိုးတွေသူတို့ပဲထိုးဖောက်ခဲ့တယ်အဲ့ဒါကိုပြန်မြင်မယ် I'm getting all mixed up with all of it. But I think that's kind of interesting. It should be that day that we'll see just all the nations that come against Jerusalem. ဇာခရီး7:8ကနေ10မှာလည်းပါတယ်အဲ့ဒီရက်မှာဂျေရုဆလင်မြို့ကိုဟိုစန့်ကျင်ပြီးတော့ဖျက်ဆီးဖို့လာတဲ့နိုင်ငံတွေအားလုံးဖျားရှံပြန်ဖျက်ဆီးမယ်ဆိုတဲ့ဟာတွေပါတယ်အမေစောနာအမဘာဆက်ပါလာလဲဆိုအဲ့ဇာခရီးတန်းမှာလည်းပါလဲဆိုတော့သူတို့ထိုးပေါက်တဲ့လူပြန်မြင်မယ်ဆိုတော့ပါတယ်ယေရှုခရစ်တော်ပြန်ပေါ်လာမှာနောက်ဖြစ်မဲ့ဟာကိုပြန်ရေးရတာ And that's too because the house of he was wounded by his house. နော်ဇာခရီးအခန်းကြီး73အခန်းငယ်6မှာလည်းအဲ့လိုမျိုးတွေပါတယ်အဲ့မေရှိယရဲ့ prophecy လေကျွန်တော်ဖတ်ပြမယ်ဇာခရီးအခန်းကြီး73အခန်းငယ်6မှာပါလဲဆိုလို့ရှိရင်သူတစ်ပါးကလည်းတင်းလက်၌ပေါ်သောဒဏ်ရာကအဘယ်သူနည်းဥမီးနေဤဒဏ်ရာကကျွန်တော်၏အဆွေခင်မိုးအိမ်၌ခံရသောဒဏ်ရာဖြစ်ပါလို့ပြန်ပြောလိုက်တယ် And this is kind of long too, but it talks about that he's trampled the Son of Man underfoot. Again, that's that. နော်ဟေဘရဲဩဝါဒစာမှာလည်းပါတယ်အခန်းကြီး10အခန်းငယ်26ကနေ30ယေရှု26ကနေ30မှာအဲ့ကျမ်းစာမှာပါတယ်အဲ့မှာကျွန်တော်ဖတ်ပြမယ်နော်အမတမတရားကိုတည်ပြီးမှနောက်တစ်ဖန်ကိုယ်လိုလိုက်ပြီးပြစ်မှားတယ်နောက်တစ်ဖန်အပြစ်ဖြေသောရက်ကိုပူဇော်ခွင့်ပြုဒန်စီရင်ခြင်းကိုခံရမယ်အကြောင်းမပေါ်သောမျိုးလေးချင်းအကြောင်းရှိရင်းဆန်သောသူတို့ဖြတ်စည်းဖို့ရအမျက်တော်မီးလောင်ခြင်းခံရမယ်မောရှိရဲ့တရားကိုပယ်သောသူမိဒီကတတိကနှစ်ဦးသုံးရှိနေတနာခြင်းကိုမခံရပဲသိရတယ်ဖျားရှင်ရဲ့သားတော်ကိုခြေဖြင့်ကြော်နင်းတယ်ဆိုတဲ့စလုံးပါတယ်ပါနော်ဗရင်းညင်မိမိတို့ဆင်ဗရင်းညင်တရားအသွေးကိုအပြစ်တင်တယ်ဆိုတော့လည်းပါအမနောက်စုကျေးဇူးကိုပေးတဲ့ဝိညာဉ်တော်ကိုမထီမဲ့မြင်ပြုတယ်ဆိုတာအဘယ်များတော့ကြီးစွာသောတန်ကိုခံရမယ်လဲဆိုတော့ကြည်ပါတဲ့နော်အမဘုရားရှင်သားတော်ကိုခြေဖြင့်ကြော်နင်းတယ်ဆိုစလုံးပါတယ် And all that scripture in Hebrews, I just think it's interesting because now understanding about the threshold covenant, that trampling the Son of God underfoot has more meaning if you're disrespecting the covenant or you're to get the king should be there brain you want to get on team and beauty have you see today. Well, actually, this probably I'm going to take it from this way. I can start with actually covenant. Now you want to take a break. Well, why don't you skip over that next one? Go to the next one actually. Now break. Yeah, we don't have to. Oh, yeah. နော်ဒီပုံစံအားလုံးနဲ့တော့တွေ့ရတာဝမ်းသာရနော်ဆရာမကဆက်တင်လိုက်မယ်နော်အခုဒါတွေကလေကျွန်တော်ပြောပြချင်တာလေအားလုံးပြောပြချင်တာလေကျွန်တော်တို့ Christianity ဆိုတာဒီနမိတ်လက္ခဏာတွေပါနဲ့မပြီးဘူးနော်ဖះကောင်းမြတ်တယ်ဖះအသက်ရှင်ဆိုတာမပြီးဘူးဒါ Christianity အစ်စ်ဖြစ်တယ်နော်ဒါတွေကကျွန်တော်6တန်းလောက်ထဲရလေကျွန်တော်ဘုရားမှာ9တန်းပေါ့နော်9တန်းလို့ပြောတာပိုတိကျ9တန်းလောက်ထဲကကျွန်တော်ဒါတွေကိုလေ့လာတော့ကောင်းကောင်းနားလေတယ်ဒီပရိညုံနားလေမှာခရစ်ယာန်အသက်တာအတိအကျဖြစ်လာဆိုတော့oh, go back. Yeah. So, I'm sorry. Yeah. ကျွန်တော်ကလေတကယ်ကိုဒါတွေကိုသိစေချင်တယ်เนาะကိုကခရစ်ယာန်ဖြစ်တဲ့အချိန်မှာဖျားရှင်ရဲ့ဗြေညုံနားလည်မှာပဲကျွန်တော်တို့ကဒီကယ်ရင်ချင်းဟာကိုနားလည်တာဆိုတော့ဒါ Christianity ကိုဖျားဒီလိုတိဆောက်ထားတာဗြေညုံပေါ့မှာเนาะအဲ့ဒါကိုကျွန်တော်ဆက်ပြောပြမယ်เนาะဆရာ
Not this one. Yes. This one. Yeah. အခုအားလုံးမြင်ကြရတယ်နော်ဒီမှာဒီပုံကျွန်တော်ဆက်ဟော So these are the major covenants in the Bible. ကျမ်းစာမှာတကယ်အဓိကအရေးကြီးတဲ့ဗြိဉ္ဉ်တွေကဒါတွေပဲဖြစ်တယ် And actually, we know there was one in Eden also with Adam and Eve. ဒီဥယျာဉ်ထဲမှာလည်းဗြိဉ္ဉ်ဖွဲ့ခဲ့တာမှတ်ပါတယ်အာရန်ဤဝါနဲ့ And none of the covenants in the Bible list all of those steps all together. ဆောင်းနာအဆင့်80လုံးတော့အသေးစိတ်ဒီဗြိဉ္ဉ်တစ်ခုချင်းစီမှာအကုန်လုံးတော့ကျမ်းစာမှာမှတ်တမ်းမတင်တာဘူး But there are certain phrases ခု that ချင်းစီမှာလေ when certain phrases are used, we know that there's a covenant probably involved. ဒါပေမဲ့အဲ့တချို့ဝါဟာရိုင်အသုံးပြုကြအဖြစ်ဒါဗြိဉ္ဉ်ဖွဲ့ရဆိုတာကိုသိရ And even the fact that there are trees in the garden seems significant that the specific trees might have been for ဒီ covenant. ဥယျာဉ်အလေတဲ့မှာလည်းဗြိဉ္ဉ်အထူးစိုက်ထားတဲ့အပင်တွေရှိရဲဆိုတာဒါဗြိဉ္ဉ်နဲ့ဆိုင်တဲ့ဟာတွေဖြစ်တယ် And the blessings and curses that also speaks of covenant. နောက်ကောင်းကြီးနဲ့ကျင့်ခြင်းကလည်းဒါဗြိဉ္ဉ်နဲ့ဆိုင်တဲ့အရာဖြစ်တယ်နော်ဥယျာဉ်အလေမှာလည်းအပင်နှမျိုးရှိတယ်ဟုတ်လား But it's interesting to note that from the time in the garden until Christ came, everything in the Bible had to do with what was going to the coming of the Christ. It all has to do with lining up the events of just lining up the events of history ခရစ် until တော်လာတဲ့အ Christ ချိန်အထိကိုအဲ့လိုပေါ့ဗြိဉ္ဉ်တွေအဲ့လိုပဲရှိကြတယ် until Satan's head would be crushed. စာရန်ကိုနင်းချေတဲ့အထိဖြစ်တယ် Okay, so we can go ahead then. So after Adam and Eve left the garden, life on earth turned very evil. အာရန်နဲ့ဤဝလည်းပြီးခက်လည်းပြီးတော့ကဘာပေါ်မှာဘောအသက်တာအရန်ကိုတကယ်ကိုဟိုဒုက္ခရောက်ခဲ့တယ်စိုးသွမ်းခဲ့တယ်ပေါ့နော် Okay. And finally in Genesis 5, ကဘာဦးကျန်ခန်းကြီး9လေးရောက်ကော sorry. Adam had another son named Seth. အော်အဲ့ဒါမပြောရင်ပြောရမယ်နော်အာရန်မှာနောက်ထပ်သားတစ်ယောက်မွေးတယ်ရှေသားလို့ခေါ်တယ် I'm all mixed up, I'm sorry. Yes sir With Seth. Yeah, everything in the Bible really is now the family tree from it's the lineage of Christ and all the events that take place have to do with the ကဘာ coming ဦး of ကျန်အရ Messiah. န်ရေးကြည့်တယ်အဲ့ဒါဘာလဲဆိုလို့ရှိရင်မေရှိယမလာခင်မှာပေါ်လာခဲ့တဲ့မျိုးဆက်တွေဟိုအစတွေနော်မျိုးဆက်တစ်ဆက်ပြီးတစ်ဆက်အကြောင်းမှတ်တမ်းနေတင်တယ်တကယ်မေရှိယရဲ့မျိုးနွယ်အကြောင်းပါတယ် So we have Enoch, centuries later, I should say generations later, was the father of Methuselah. အဲ့မှာမသုရှလဆိုတဲ့အချိန်ရောက်လာတယ်အီနောက်ပြီးတော့ And Enoch walked faithfully with God for 300 years, အီနောက်ကဘုရားနဲ့နှစ်ပေါင်း300လုံးလုံးသစ္စာရှိသွားလာတယ် and he was no more. နောက်တော့သူမရှိတော့ဘူး And again, that was in Jesus' line. The reason they kept this lineage, this history, was because this is the line that Jesus was coming အဲ့ဒါ through. ခင်ယေရှုရဲ့မျိုးဆက်ဖြစ်တယ်နော်ဒီရှေသားမျိုးဆက်တွေနော် အစင်ကြီး I am totally lost. Never mind. Let's see. So, sorry. So Noah was the great grandson of Enoch. အီနောက်နဲ့နောအီနဲ့ဘာတော်လဲဆိုလို့ရှိရင်အီနောက်ကနောအီရဲ့မြစ်ဖြစ်တယ် I don't know what you're saying. Sorry. Did you read that? အမှကဘာဦးကျန်အခန်းကြီး6ခန်းငယ်9မှာလည်းပါတယ်နောအီကအီနောက်ရဲ့မြစ်ဖြစ်တဲ့နောအီဆိုလို့ရှိရင်ဖြောင့်မတ်တဲ့လူဖြစ်တယ်သူ့ရဲ့မျိုးဆက်မှာသူကစုံလင်တဲ့သူဖြစ်တယ်တရားရှင်တဲ့သူကသစ္စာရှိစွာရှောက်လန်းတယ်ဆိုတာရေးရတယ် Okay. So we know the story of Noah. Pretty much, God instructed him to build an ark. အဲ့တော့အားလုံးသိကြတယ်နောအေကိုဖျားရှံသင်္ဘောဆောက်ခိုင်းတယ် And Noah is actually listed as one of the heroes of the faith in Hebrews. ဒီလေလူမျိုးတွေရဲ့ယုံကြည်ခြင်းသူရဲ့ကောင်းစင်းတွေမှာနောအေပါတယ် So God, we know the story. I'm not going to go through the story of Noah, but except to say God did establish a covenant with the whole world after the flood was ended. တကယ်တော့နောက်တော့သူကဒီရေလွှမ်းမှုပြီးတဲ့အချိန်မှာနောအေကဘာလုပ်ခဲ့လဲဆိုလို့ရှိရင်ဖျားရှင်အတွက်ရစ်ပလင်ကိုတည်ခဲ့တယ်ကပောက်ကျန်း80မှာပါတယ် Let's look at Genesis. ကပောက်ကျန်း9ခန်းငယ်17ကနေ73မှာလည်းပါတယ်အဲ့ဒါဘာလဲဆိုကျွန်တော်ဖတ်ပြမယ်တင်တို့နဲ့ငါပြုသောပရိညင်ဟုမူကားရေလွှမ်းမှုခြင်းအပြင်ခတ်သိမ်းသောတတဝါတို့သည်နောက်တစ်ဖက်မဆုံးရကြမြေကြီးကိုဖျက်ဆီးဖို့ရနောက်တစ်ဖက်ရေလွှမ်းမှုခြင်းမရှိရထိုမှတပါငါတစ်ဖက်တင်တို့နှင့်တင်တို့ထံမှအသက်ရှင်သမျှသောတရိษံတို့တစ်ဖက်၌တာမြေအစဉ်ဇက်မပြတ်ငါပြုသောပရိညင်လက္ခဏာတသိဟုမူကားငါဤတတန်ကိုမိုးတိမ်၌ငါထား၏ထိုတတန်သည်မြေကြီးနှင့်ငါပြုသောပရိညင်တသိဖြစ်မယ်
So I love that in chapter or in verse 12 it says this is the sign. Remember a sign, there's always a sign of a covenant and the sign would be the rainbow. Sorry အခန်းကြီး9အခန်းငယ်7မှာဆောနာဖတ်သွားတယ်เนาะ17ကနေ73ဖတ်သွားတယ်အဲ့မှာအခန်းငယ်7မှာပါတဲ့စလုံးလေးကိုကျွန်မသဘောကျတယ်အဲ့မှာဘာရေးရလဲဆိုလို့ရှိရင်ပရိညင်ကြီးလက္ခဏာတတ်တည်လို့ရေးတယ်เนาะအဲ့မှာပရိညင်ဖွဲ့တိုင်းမှာတတ်တည်တစ်ခုထားတယ်လို့ပြောရမလားဘုရားရှင်တတ်တန်အောင်ထားတယ်เนาะလူရတော့ကြောက်ဒီပုံနဲ့တစ်ပင်နေဆိုင် And it's interesting that this time is actually when man began to eat meat. Until then, they just been vegetarians, but then gave them meat to eat. အဲ့အချိန်ကျမှဘုရားရှင်လူတွေကိုစားဖို့အသားပေးရဆိုတဲ့ဟာကိုเนาะတွေ့ရတယ်အဲ့ဒါမှတိုင်ရင်တော့လူတွေဟင်းသီးတွေပဲစားခဲ့ကြတယ် He warned them about eating meat with the lifeblood in it, though. ဘုရားရှင်အဲ့တတ်တော်အောင်စားချင်မှာအထက်ကအသွေးပါတဲ့ဟာတော့မစားခိုင်းတာဟုတ် And he warned them about shedding of blood. အသွေးကိုသွန်းရတယ်ပေါ့နော်အသွေးကိုသွန်းပြီးတော့မှကျန်တဲ့အသားအောင်စားတယ် Okay, so over the course of time, then God found a man who recognized his voice somehow. ဘုရားရှင်အတန်ကိုလူတွေကအဲ့လိုသိဖို့သိကြတယ်လူတယောက်ကသိတယ်ပေါ့နော်ဘုရားရဲ့အတန်ကိုအာဗြဟံလို့ခေါ်တယ် And he became a friend of God. သူကဘုရားရဲ့မိတ်ဆွေဖြစ်လာတဲ့ကမ္ဘာဦးကျမ်း7နှစ်မှာနော်အဲ့ဒီကြောင့် You know, sometimes Christians wonder why would we need to study Abraham? Oh, okay, sorry. နော်ဒါတတ်နော်တတ်တည် Oh, good. And here's actually. ဒါမျိုးဆက်ကိုပြတာနော်အာဗြဟံရဲ့မျိုးဆက်ကဒီမှာအာရန်ကနေနောက်ရှေသားကနေမှအဆက်ဆက်မွေးတာနောအေမှာသား၃ယောက်ရှေမဟာမယာဖတ်အမှရှေမရဲ့အမျိုးကနေမှဆင်းလာတဲ့အမှတေရရဲ့ဟိုသားမှာအာဗြဟံနော်အဲမျိုးနွယ်ဆက်စရာနော်ဒါလေးတွေကတည်ထားတဲ့ Bible study အတွက်လေအဲ့တော့အခုဒါအာဗြဟံ Let's go back one. Just I think it's interesting too. The Abraham or to the family tree. I'm sorry. Yes. Because a lot of times people don't know about Lot, but Haran died. His brother, Abraham's brother, Haran died. That's why Lot went with him. Yeah. In case they didn't know that, it's kind of interesting. အမှလောဒရဲ့အဖေပေါ့နော်အာဗြဟံတူဒီဟာရန်ကသူ့အဖေကဟာရန်ကတည်သွားလားမပြောတတ်ဘူးတမိုင်းမှာကျင်းလို့ပြောအဲ့မလို့သူအာဗြဟံနောက်လိုက်လာတာပေါ့နော်အဲ့လောဒရဲ့နောက်မျိုးဆက်ကိုတော့မှတ်တမ်းမတင်တာ Right, so this is actually the lineage of Jesus Christ. သခင်ယေရှုရဲ့မျိုးဆက်ကိုပြတာဖြစ်တယ်နော်အာဗြဟံကနေဣဇက်ကနေယာကုပ်ကနေမှဒီမှာဆင်းလာတာပေါ့နော်ယူဒ Right, Judah would be the right. ယူဒသခင်ယေရှုကယူဒအမျိုးတွေကနေနော်ဖြစ်လာ So sometimes Christians don't understand why we would want to study about Abraham. တချို့ခရစ်ယာန်တွေကနားမလည်ဘူးဘာလို့ငါတို့အာဗြဟံအကြောင်းသိဖို့လိုလဲလို့ထင်တာ But in Galatians 3:14 it says he redeemed us in order that the blessing given to Abraham might come to the Gentiles through Christ Jesus. ကပ္ပဦးကျမ်း34မှာပြောရလဲဆိုလို့ရှိရင်အာဗြဟံကိုပေးတဲ့ကောင်းကြီးတွေကယေရှုခရစ်တော်အပြင်တပါးမျိုးသားတွေခံစားဖို့ဆိုတာပါတယ်တဲ့အဲ့ဒါမလို့ကျွန်တော်တို့ကသင်ယူရတာ And even in Galatians 3:29 if you belong to Christ then you are Abraham's seed and heirs according to the promise. ဂလာတိ3:29မှာလည်းပြောတယ်သင်ကခရစ်တော်နဲ့ဆိုင်နေဆိုလို့ရှိရင်သင်အာဗြဟံရဲ့မျိုးဆက်ဖြစ်တယ်တဲ့နော်အဲ့ဒါမလို့ဂရီတော်ရဲ့အတိုင်းသင်တို့ကအမွေခံနေဖြစ်ကြတယ်ဆိုတော့ရေးရတယ် And as we see that the foundation or the covenant that God cut with Abraham actually is the foundation of our faith, of our covenant also. ဒီနေ့ကျွန်တော်တို့ရဲ့ဗြိဉ္ဉ်တကယ်အချိန်ကအုတ်မြစ်ကအာဗြဟံနဲ့ဘုရားတိဆောက်ခဲ့တဲ့ဖွဲ့ခဲ့တဲ့ဗြိဉ္ဉ်နဲ့လည်းဆိုင်နေเนาะကျွန်တော်တို့အာဗြဟံမျိုးရိုးဖြစ်သွားပြီအဲ့ဒါကိုသိဖို့လိုတာယေရှုခရစ်တော်အားဖြင့်ယေရှုရဲ့အားဖြင့်ကျွန်တော်တို့အဲ့မျိုးတွေကိုဝင်သွားရမလားယေရှုမျိုးဆက်နဲ့ယေရှုနဲ့ဗြိဉ္ဉ်ဖွဲ့လိုက်ပြီဆိုရင်ကျွန်တော်တို့ကတစ်လုံးလုံးရတယ်ဖြစ်ပြီဆိုဒီအာဗြဟံရဲ့ကောင်းကြီးကကျွန်တော်နဲ့ဆိုင် Okay, you want Abraham. So we're just going to go kind of whiz through this just hitting some high points of Abraham's life. အာဗြဟံအသက်တာနဲ့ပတ်သက်ပြီးတချို့အရာတွေပြောရမယ်ဆိုရင် Starting in Genesis 12, ကပ္ပဦးကျမ်း7မှာ when Abraham was called by God, သူ့ဘုရားခေါ်တယ် he was 75 years old. အဲ့အချိန်မှာသူက85နှစ်ပဲရှိသေးတယ် And he received a call to go to a strange unknown land that the Lord would သူ show သိ him. တဲ့မြေဘုရားရှင်ပြလက်တတ်တဲ့ပြည်ကိုသွားတယ် He promised to make Abraham and his descendants a great nation, အာဗြဟံကိုပြောတယ်သင်ကိုလူမျိုးကြီးဖြစ်စေမယ် and all the peoples on the earth would be blessed through this nation. မြေကြီးပေါ်မှာရှိတဲ့လူမျိုးအပေါင်းတို့ကသင်အပြင်ကောင်းကြီးမင်္ဂလာကိုခံရမယ် Even though at that time Abraham and Sarah were childless. အဲ့အချိန်မှာအာဗြဟံနဲ့သူ့ဇနီးတဲ့စာရဲမှာစာရာပေါ့နော်နောက်ပိုင်းမှာဆိုကလေးမရှိသေးဘူး So Genesis 15 ကပ္ပဦးကျမ်း15မှာ starts out again. It's really covenant words. He says after these things, well, read, but this I'm a shield to you. Your reward will be great. That's like protection and provision of covenant. အာဗြဟံနဲ့ဘုရားဗြိဉ္ဉ်ဖွဲ့မှာဗြိဉ္ဉ်နဲ့ဆိုင်တဲ့စလုံးလေးတွေတချို့ပြောပြမယ်ကပ္ပဦးကျမ်း15အခန်းငယ်1မှာပါတယ်
ထို့နောက်မှာဗျာဒိတ်တော်အပြင်ထာဝရဘုရား၏နောက်ကပတ်တော်သည်အာဗြဟံတို့ရောက်၍ချင်းအာဗြဟံမစိုးရိမ်နေငါသည်သင်အကွယ်အကာနော်အင်္ဂလိပ်ကျမ်းစာမှာဒိုင်းလွှားလို့ရရှိလို့ရနော်ငါသင်ရဲ့အကွယ်အကာဖြစ်တယ်သင်ဤအကျိုးသည်အလွန်ကြီးတယ်ဆိုတော့အဒီဘာဟောတော့ငါသည်သင်၌အလွန်ကြီးလာဆိုတော့အကျိုးဖြစ်တယ်လို့ရေးတာနော်အင်္ဂလိပ်လိုအဓိပ္ပာယ်ကအာဗြဟံကိုကာကွယ်ပေးမယ်နောက်စီးစိမ်ပေးမယ်ဒါဗြိဉ္ဉ်ရဲ့စလုံးတွေဖြစ်တယ်It's almost like he's offering God or Abraham his robe and his belt. Although he didn't have one to offer, he said, I will be. Instead of here's my belt, it's I'm going to be your protection. I am your တကယ်ဘုရားရှင်သူ့ကိုဝိယုံနေဒီကပတ်တွေပေးလိုက်တယ်လို့မျိုးပဲပေါ့နော်တကယ်ပြီးမှကပတ်ပေးရတော့ဆိုလို့တာမဟုတ်ပါဘူးဒါပေမဲ့ဗြိဉ္ဉ်ဖွဲ့ချင်မှအဲ့လိုပေးလိုက်သူပဲငါမျိုးကာကွယ်မယ်ဘယ်လိုလုပ်မယ်ဆိုတာပြောတယ်နောက်တစ်ပုံကြည့်မယ် Okay, so we probably almost have to read this, but this did you tell this picture is not correct? It's cut. Yeah, I already. Okay, good. So this is really important to read. အဲ့ကျမ်းချက်ကအရေးကြီးတယ်ဖတ်ပြမယ်ကပောက်ကျမ်း15အခန်းငယ်9ကနေ12မှာနော်အခုဒီဗြိဉ္ဉ်ပွဲတာဒီပုံကတော့အတိအကျမဟုတ်မှားနေတယ်ပြောပြမယ်တဖန်ငါသည်ရဲ့ EP ကိုသင်အမွေခံရဖို့သင်အားပေးလို့သောငါခါလဒဲပြည်သားတို့နေသောဥရမြို့မှာသင်ကိုထုတ်ဆောင်သောထာဝရဘုရားဖြစ်တယ်လို့မိန့်တယ်အရှင်ထာဝရဘုရားသည် EP ကိုကျွန်တော်အမွေခံမျိုးအဘယ်သူသိရပါမည်လို့မေးလျှောက်သောထာဝရဘုရားက3နှစ်အသက်ရှိသောနွားမတကောင်3နှစ်အသက်ရှိသောစိတ်မတကောင်3နှစ်အသက်ရှိသောသိုးထီးတကောင်ဂျိုးတကောင်ခိုတကောင်တို့ကိုငါဖို့ယူလို့မိန့်တော်မူတယ်ထိုတိရစ္ဆာန်အပေါင်းတို့ယူတကောင်ကိုထောက်ဝက်စီခွဲပြီးမှအဲ့ဒါဒီလိုအလဲကနေခွဲခိုင်းတာနော်ကြော်ယူကနေကောင်းကနေခွဲသောအသားတို့ကိုတစ်ဖက်တစ်ချက်၌ထားလေငှက်ကောင်တို့ကိုမခွဲငှက်ရဲတို့သည်အသေးကောင်တို့ပေါ်မှာဆင်းသောအခါအာဗြဟံသည်နှင်လေ၏နေဝင်သောအခါအာဗြဟံသည်ကြီးသောအိတ်ချင်းနှင့်အိတ်ပျော်လျက်ထူထပ်သောမှောင်မိုက်နှင့်တွေ့၍ထိတ်လန့်ခြင်းသို့ရောက်လေ You just read through 12. Okay. All right. So here's the picture of what we just learned about as far as a covenant. And it's significant that there are 5 animals, which is the number of grace. 5 is the number of grace. And I would think from what I've read, usually it would just be 1 animal. So the fact that there's 5 animals here, it sounds like a very significant covenant. And it's interesting that Abraham was actually put to sleep. He doesn't have any part in the covenant. He's observing it. And it says, behold, terror and great darkness fell upon him. And that perhaps is the idea that there was this awareness of the holiness of the situation, even though he was asleep, it was still a So would you read the 13 အခန်းငယ်73ကနေ21ဒီဖတ်မယ်ထာဝရဘုရားကလည်းသင်၏အမျိုးအနွယ်သည်သူတစ်ပါးပိုင်သောပြည်၌ဧည့်သည်ဖြစ်ကြသဖြင့်သူတစ်ပါးတို့၏ကျွန်ခံခြင်းနှိပ်စက်ခြင်းညှဉ်းဆဲခြင်းကိုအနှစ်400ပတ်လုံးခံရကြလိမ့်မည်အမှန်သိကြရတော့သူတို့ကိုစေခိုင်းသောလူမျိုးကိုလည်းငါစီရင်ပြီးထို့နောက်မှသူတို့သည်များသောဥစ္စာနှင့်ထွက်လာကြလိမ့်မည်သင်သည်ဘိုးဘေးတို့ထံ၌ငြိမ်ဝတ်စွာသွားလိမ့်မည်အသက်ကြီး၍တကြိုခြင်းကိုခံရလိမ့်မည်လူမျိုးလေးဆက်လွန်သောအခါသူတို့သည်ဤပြည်သို့ပြန်လာကြလိမ့်မည်အာမောရိအမျိုးသားတို့၏ဒုစရိုက်အပြစ်သည်မစုံလင်သေးအာဗြဟံမိန်တော်မူ၏တဖန်နေဝင်၍မိုက်သောအခါခွဲထားသောအသားအလယ်၌မီးကိုထွက်သောမီးဘိုနှင့်မီးထွန်းလင်းသောမီးခွက်တဲ့နှမျိုးနော်မီးဘိုနဲ့မီးခွက်နဲ့နော်ထင်ရှားစွာရှောက်သွားလေ၏တဲ့ထိုနေ့၌ထာဝရဘုရားသည်အာဗြဟံနှင့်ဗြိဉ္ဉ်ပြုတော်မူလျက်အေဂုတ္တုပြည်မှစပြီးမြေကြီးတည်းဟုသောဥဖရတ်မြစ်တိုင်အောင်ဥပြည်ကို၎င်းကေနိလူကေနဇီလူကာရမောနီလူဟေဒီလူဇေရဇီလူရေဖိန်လူအာမောရီလူခါနနီလူဂီရဂါရှိလူယေဘူးသည်လူတို့အား၎င်းသင်၏အမျိုးနွယ်အားငါအပ်ပေးပြီးဟုမိန့်တော်မူ၏All right, now this scripture is a scripture that this whole chapter I probably would have sort of ignored before I knew about covenants. ဒီကျမ်းစာကိုကြည့်တဲ့အချိန်မှာပေါ့နော်ဒါဗြိဉ္ဉ်ပေါ့နော်ဒါကိုအရင်ဗြိဉ္ဉ်အကြောင်းမသိရင်တော့နားလည်မှာမဟုတ်လို့ပဲကြော်သွားလိမ့်မယ်တချို့ Sometimes if I don't understand things I kind of just pass over them and I don't pay much attention. တချို့ဆိုလူပဲမြင်မြန်ပဲကြော်ဖြတ်သွားတယ်ဟိုသိဂီးမဆိုင်ဘူးဒါဗြိဉ္ဉ်ကိုနားမလည် But now knowing about covenants, I realize this is significant, and it's really something that it's worth looking into. ဗြိဉ္ဉ်ကိုလည်းကြည့်တော့ဟာဒါအရန်ကိုသိတာကျမ်းစာမှာရေးတဲ့ဟာပဲတကယ်ကိုအာယုံစိုက်ရမယ်ခံစားရတယ်
Okay, so God talks to Abraham here about his descendants, and we know that he's referring to Joseph, who would be going into Egypt. The high prophet no Abraham and now Willa Mehla, doesn't mean Jotas through Lumuria, Ego Lubi, Egypt, Yaldamas, Resalani by. So to judge the nation with, and we know he does that with the plagues. And they'll come up with many possessions. And the interesting thing is, that, of course, with those many possessions, they will have possessions to actually build a tabernacle in the wilderness. So the most interesting part is what happens, who actually cuts the covenant, who actually is taking place in this. And we know now that every covenant has a representative. And we've heard about Jesus being our representative. Somehow he represents mankind. So it's in this covenant, it reminds me of the pillar of fire and the pillar of cloud that led Israel in the wilderness. And a when I saw the word smoking oven, I never knew what to think about it, but a smoking oven is just something that's a billow of smoke coming up. So and that's the way God identifies himself. And a flaming torch, that again sounds like a pillar of fire. So it would appear that actually Jesus Christ himself, as representing mankind, is making a covenant there with the Father. With on that day, the Lord made a covenant with Abraham. But somehow it's really Jesus Christ. I don't know how would you explain that, but Jesus Christ is the one who walked amongst the pieces, but it said that he made the covenant with Abraham. The King Yeshua Abraham and we know in the day that came that the new beginning began when Jesus was born on earth. He fulfilled the covenant. He fulfilled all the parts of the covenant, sinless. And that's where we get the idea that because he fulfilled it, he walked through it without any wrong, we get that victory. We also, it's given, if we have faith in that, it's accounted to us as righteousness. We can put on the coat of righteousness. Hallelujah. There's a lot of different aspects here, and as later on when we talk about the covenant we have with Christ, some things become more clear. But it just is just awesome to realize. This was where the covenant was cut. And even okay, is that very clear or not? Yes, clear. Okay. Let me see. It's crystal clear. In Revelation 1, why don't we just read that because it talks about Jesus here actually having eyes with like a flame of fire. Revelation 1, 14 to 15. Yes. No, Jerry Jan can you Salisa Namachi the King shoe at Bomandra, Olumiare. I'm a Bajira less wage, Pabiano. Jerry Jan did Salian is Sangama. Count on his vein of the pew, all the wicked of moving of you, Messi or Emma Millian today. Cheer or the Mina should be a G was in it, and of the Atamovia than today.
And I love that when Jesus said before Abraham was I am, that somehow he was able way back then to have cut this covenant because he was. ခင်ရှုအာဗြဟံရှိမှာပေါ့နော်ငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုထင်ရှားတယ် So shall we keep going? Yes All right. We're going to continue with Abraham. အာဗြဟံကနေရှေ့ဆက်ကြမယ် 25 years later. 25နှစ်လဲကြာအောင် There's another aspect of the covenant that's made at this time. အဲ့ချိန်မှာဗြိဉ္ဉ်ဖွဲ့ရတယ်နော် In Genesis 17, 1 through 20. Wow. ကဘာဦးကျမ်း7မှာပါတယ်ကဘာဦးကျမ်း7 Just read through 14. အခန်းငယ်14ကိုကျွန်တော်ဖတ်ပြမယ်အမှပါဆိုအကြီးပြားမလီအကြီးပြားလေးချင်းကိုမခံတော့တားယောက်ျားကိုဤအမျိုးမှပယ်ရှင်းရ၏ထိုသူသည်ငါဗြိဉ္ဉ်ကိုဖျက်လေပြီးအာဗြဟံမိန့်တော်မူတယ် Yes Did you read? Oh, 1 to 20 Just read 1 through 14. Oh 1 to 14 Oh yeah yes အခန်းငယ်1ကနေကျွန်တော်စပြီးဖတ်ပြမယ်နော်ထို့နောက်အာဗြဟံသည်အသက်69နှစ်ရှိသောအခါထာဝရဘုရားသည်အာဗြဟံထင်ရှားတော်မူ၍ငါသည်အနန္တတဘိုးရှင်ဘုရားသခင်ဖြစ်တယ်ငါရှိမှသွားလာပြီးစုံလင်ခြင်းရှိသောငါ၏ဗြိဉ္ဉ်ကိုသင်နှင့်ငါပြုပြီးသင်ကိုငါအလွန်များပြားစေမည်ဟုမိန့်တော်မူအာဗြဟံသည်လည်းပြတ်ဝတ်လင်ဘုရားသခင်ကငါပြုသောဗြိဉ္ဉ်သည်သင်၌ရှိ၏သင်သည်လူမျိုးအများတို့၏အဖဖြစ်လိမ့်မည်နောက်တစ်ဖန်သင်၏အမျိုးအာဗြဟံဟုမခေါ်ရသင်၏အမျိုးကိုအာဗြဟံဟုခေါ်ရ၏အကြောင်းမူကားငါသည်သင်ကိုများစွာသောလူမျိုးတို့၏အဖအရာ၌ခံထားပြီးငါသည်သင်ကိုအလွန်ပွားများစေမည်သင်အားဖြင့်လူအမျိုးမျိုးတို့ကိုဖြစ်စေမည်သင်၏အမျိုးအနွယ်၌လည်းရှင်ဘီရင်ဖြစ်ရကြလိမ့်မည်ငါသည်သင်၏ဖျားသင်နောက်၌သင်အမျိုးအနွယ်၏ဖျားဖြစ်မည်ဟုသင်နှင့်သင်၏အမျိုးအနွယ်အစဉ်ဆက်တို့၌ငါဗြိဉ္ဉ်ကိုထာဝရဗြိဉ္ဉ်ဖြစ်စေမည်သင်သည်ယခုဧည့်သည်ဖြစ်၍နေသောပြည်ကြီးဟုသောခါနန်ပြည်တစ်လျှောက်လုံးကိုသင်အား၎င်းသင်နောက်၌သင်၏အမျိုးအနွယ်အား၎င်းအစဉ်အမြဲအပိုင်ပေးမည်ဟုသင်တို့၏ဖျားလည်းငါဖြစ်မည်ဟုမိန့်တော်မူသည် Okay. Oh. You know ဖြစ်မည်ဟုမိန့်မွတ်တော်မူ၏တဖန်ဘုရားသခင်ကသူဖြစ်၍သင်နှင့်တကွသင်နောက်၌သင်အမျိုးအနွယ်အစဉ်အဆက်တို့သည်ငါ၏ဗြိဉ္ဉ်ကိုစောင့်ရှောက်ရကြမည်သင်နှင့်တကွသင်နောက်၌သင်အမျိုးအနွယ်သည်ငါရှိမှစောင့်ရှောက်ရသောငါ၏ဗြိဉ္ဉ်ဟုမူကားသင်တို့တွင်သားအုပ်ကြတိုင်းအည်ပြားလိခြင်းမင်္ဂလာကိုခံရမည်အည်ပြားလိခြင်းမင်္ဂလာသည်ငါနှင့်သင်တို့ပြုသောဗြိဉ္ဉ်လက္ခဏာသက်သေဖြစ်ရလိမ့်မည်သင်တို့အမျိုးအစဉ်ဆက်တို့၌သားအုပ်ကြတိုင်းကိုယ်အိမ်၌ဖွာသောသူဖြစ်စေကိုယ်အမျိုးမဟုတ်တပါးမျိုးသား၏ငွေနှင့်ဝယ်သောသူဖြစ်စေရက်ရှိရမြောက်လင်အည်ပြားလိမင်္ဂလာကိုခံရမည်ကိုယ်အိမ်၌ဖွာသောသူကိုငွေနှင့်ဝယ်သောသူအည်ပြားလိမင်္ဂလာကိုခံရမည်ငါဗြိဉ္ဉ်သည်လည်းသင်တို့အသား၌ထာဝရဗြိဉ္ဉ်ဖြစ်လိမ့်မည်အည်ပြားလိခြင်းမင်္ဂလာကိုမခံသောသားယောက်ျားကိုသင်၏အမျိုးမှပယ်ရှင်းရ၏ထိုသူသည်ငါဗြိဉ္ဉ်ကိုဖျက်လေပြီးအာဗြဟံမိန့်တော်မူ၏ All right. So now 25 years later, the Lord reaffirms the covenant with Abraham. 25နှစ်လက်ကြာဘုရားရှင်အာဗြဟံကိုထပ်ပြီးဗြိဉ္ဉ်အကြောင်းထပ်ပြောပြန်တယ် We don't know what conversation went on between these events, between God and Abraham. ဘုရားရှင်နဲ့အာဗြဟံနော်အဲ့ကြားထဲမှာလည်းဘာပြောလဲတော့ကျွန်တော်တို့မသိပေမဲ့ But there's two steps here that we actually just read about. One is the changing of names. အမှအစင်အစင်ရှိတယ်နာမည်တွေလဲတာတွေပါတယ်နာမည်ပြောင်းတာ And the other is the scar or the နောက်တစ်ခုကအမာရွတ်ပေါ့နော်အဲ့အမာရွတ်ဗြိဉ္ဉ်ဖွင့်အမာရွတ်လုပ်တယ်ပြောရမလားသူတို့ကအမာရေပြားလိခြင်းကနေအမာရွတ်ဖြစ်အောင်လုပ်တယ် And God keeps making this promise to Abraham, and yet he has no children yet. He's still. အဲ့ချိန်မှာအာဗြဟံကကလေးတော်မရှိသေးဘူးဘုရားဗြိဉ္ဉ်ဖွဲ့တယ် But God's revealing himself to Abraham each step as they go. အာဗြဟံကိုပြောတယ်တလှမ်းချင်းစီနောက်သွားမှာ So it's interesting that when he adds the H or the hey sound to Abraham, he says, I will make you very fruitful. Again, that is what that actually means. That Abraham ဟုတ်တယ်အမ hey ဆိုရယ်နော်အတန် Abraham ဟန်ပေါ့နော်မြန်မာလူကတော့ဟန်လို့ခေါ်တာပေါ့အမပါတယ်အဲ့ဒါနဲ့ဗာဂရီတော်ချက်ချင်းလာလဲဆိုရှင်အလွန်ပွားများစေမယ်အင်္ဂလိပ်လိုက very fruitful လို့ပြောတာအရန်အသီးသီးစေမယ်နော်အလွန်ပွားများစေ So he's 99, he still doesn't have any children, but God is still talking that there's going to be kings that come from him. 69နှစ်ရှိပြီသူမှဘာကလေးမှမရှိသေးဘူးဒါပေမဲ့ဖျားရှင်ဘာပြောလဲဆိုလို့ရှိရင်ရှင်ဘီရင်နဲ့တင့်အမျိုးတွေမှာရှင်ဘီရင်နဲ့တော့တကယ်ဘီရင်မျိုးတွေထွက်လာမယ်ဆိုတာပြောနေတယ် And again in verse 11 it talks about the sign of the အခန်း covenant. ငယ်7မှာလည်းဘာစလုံးတွေပါလဲဆိုဗြိဉ္ဉ်လက္ခဏာသက်သေဆိုတာတွေပါပြန်တယ် And my covenant in your flesh is to be an everlasting covenant. နောက်ပြီးအခန်းငယ်73မှာဘာဆက်ပြောရလဲဆိုသင်တို့၏အသား၌ငါဗြိဉ္ဉ်ဒီတော့သင်တို့အသား၌ထာဝရဗြိဉ္ဉ်ဖြစ်မယ်လို့ပြောတယ် Okay, if you can read 15, just it's kind အခန်း of ငယ်15ကိုဖတ်ပြမယ်တဖန်ဘုရားသခင်သည်သင်၏မိယာစာရဲကိုမူကားစာရဲဟုညီပြမကွာစာရာညီပြခွာ၏ all the way through 20 now. အခန်းငယ်20တိကျွန်တော်ဆက်ပြီးဖတ်ပါမယ်သူ့ကိုငါကောင်းကြီးပြီသူ့အားဖြင့်၎င်းသင်၏သားကိုပေးမည်
အကယ်စင်စစ်သူ့ကိုကောင်းကြီးပေးပြီးသူဒီလူအမျိုးမျိုးဖြစ်လိမ့်မည်ဒီအမျိုးနွယ်၌လည်းအပြည်ပြည်သောရှင်ဘင်ဖြစ်ရကြလိမ့်မည်အာဗြဟံအားမိန့်တော်မူထိုကအာဗြဟံသည်ပြည့်ဝလျက်အသက်တရားရှိသောသူသည်သားကိုရလိမ့်မည်တော့အသက်60ရှိသောစာရာသည်သားကိုဖွားလိုက်မည်ရဲ့စိတ်နှလုံးထဲမှာအောက်မေ့ပြီးနေဣရှမေလသည်ရှိတော်၌အသက်ရှင်ပါစေသောဘုရားရှင်ကိုရှောက်သောအခါဘုရားရှင်ကသင်၏မိယာစာရာသည်လည်းသင်အားသားကိုဖွားလိုက်မည်ထိုသားကိုလည်းဣဇက်အမည်ဖြင့်မဲ့ရလိမ့်မည်သူ၌၎င်းသူနောက်မှသူ၏အမျိုးနွယ်၌၎င်းငါ၏ပရိညင်ကိုထာဝရပရိညင်ဖြစ်စေမည်ဣရှမေလအမှု၌ကသင်၏စကားကိုငါနားထောင်မည်သူ့ကိုငါကောင်းကြီးပေးပြီးသူ့အနွယ်ကိုတိုးပွားစေပြီးသူ့ကိုအလွန်များပြားစေပြီးသူသည်မင်းသား12ပါးတို့၏အဖဖြစ်လိမ့်မည်ကြီးသောလူမျိုးဖြစ်စေခြင်းကလည်းငါပြုမည် Sorry. Anyway, that's the end of it. But I love that Isaac. Now they both laughed. Sometimes we hear that Sarah laughed, but actually they both laughed. Abraham and Sarah both laughed. Yeah, so long as you know that Abraham or Sarah or you know that. And of course, Isaac means laughter. Ama Isaac name a debia. She emotional debia. Patriarchal. Javi, thank you. Yes. And it was at this time that God also, from this time on, he's known as the God of Abraham. He connects his very identity with the name of Abraham. And he was finally told here he actually would have a son named Isaac. And we know that is what happened. See all this. Sorry. How do we do this? It's really hard. So there came a time then, it was about, we don't know exactly how much later, in Genesis 22. Genesis 22, 1 through 18, is actually that when God tests Abraham. Just read 1 through 3, because I'm going to say. ထို့နောက်အခန်းငယ်3ထိကျွန်တော်ဖတ်မယ်နော်ထို့နောက်ဘုရားခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံကိုခေါ်တော်မူအာဗြဟံကကျွန်ုပ်ရှိပါရောရှောက်လေသင်သည်အလွန်ချစ်သောတယောက်ဒီသောသားဣဇက်ကိုယူမောရိပြည်သို့သွားလို့ငါပြလက်တန်သောတောင်ပေါ်မှာသူ့ကိုမိရှုဝါရစ်ကိုပူဇော်လောဟုမိန်တော်မူအာဗြဟံသည်နနစောထားပြီးမြင်းကိုကုန်းနှီးတင်ပြီးမိမိသားဣဇက်နှင့်ငယ်သားနှစ်ယောက်ကိုခေါ်ပြီးမိရှုဝါချင်းကိုခွဲပြီးဘုရားခင်မိန်တော်မူသောအရာသို့ထသွားလေ Okay, Isaac actually is a type of Christ. So it's really incredible now to see the words that God uses, he says, when he says, take now thine son, thine only son, because that sounds just like the way Jesus is referring to. Thine son, thine only son, whom thou lovest. This is so much a picture of Jesus. And even when it says offer him for a burnt offering was one that had to do with judgment. I was actually in Bible college and I was a new Christian when I actually read this for the first time, and I was shocked. Like, how could God ask him to give his only son? I didn't know how it was going to end. But I see now that Abraham is the father of our faith, and for Isaac to be a type of Christ, it's almost like there's a similarity. He gave his son, he was asking him to give his son. It's sort of a Abraham ကတကယ်ယုံကြည်ခြင်းရဲ့ဖခင်ဖြစ်တယ်။နောက်သူ့ရဲ့သားကိုပြီးကိုင်းနဲ့ဣဇက်ကိုပြီးကိုင်းနဲ့ဆိုတဲ့နေရာမှာဘုရားရှင်ပုံဆောင်ချက်အနေနဲ့တရက်ကျရင်ဘုရားရှင်သူ့ရဲ့တပါးကြီးသောသားတော်ကိုအသေးခံခိုင်းပါလေလူသားမျိုးတွေအတွက်အဲ့ဒါ And it really should shock us. This should be like we should feel the depths of Abraham's, concern. This is his son, and he's asking to give this beloved son. တကယ်ကိုနော်သူ့ရဲ့အလွန်ချစ်လာသောသားလို့တော်ကြီးရတယ်အလွန်ချစ်သောသား Do you want to read? It's probably just easier just to read the story. So than 4 and 5.
Now, can I lean Male? Don't remember the name of your TV to Yaka away, meaning a Daniel to Atino, the Ian I mean it to me, Chatlo. Now the Tani to Toya to Tori, Puka Jump, we told moving at the Nosi of Piala, usually. Okay, so again, somehow Abraham is knowing because this is a son of promise. The girl greet her at Target so Abraham. God had promised that these nations and all this blessing was going to come through his son. So Isaac, he actually mentioned that. So he knows something is going to happen here. Abraham is young Jiba, Emma Amuya, who killing about the Piasha greet her, the Darwin Muda, County Kandamas. And he says, and we will come again to you, to the servants. You might just over Babe, Dilla. But then Nadia Tane do Tane Dore, no people who be at the Nosi do Piana, maybe English we over. For moving Narua Piana, and Neo Slom Piana, so that the other. I can't get out my toga, yes, shows they are Tingo, that is about my 10 billion minute Tago, Mimi land night kindly, and Nia or to Dwaja, my Taza Tower, not in Kedwani. So again, the fact that he laid that wood on Isaac is kind of reminiscent of the cross that Christ carried, the wood. I'm a 2000, no, I'm a 10 thing, I know, so I could not die in time. I both of deputy. Which would be where the sacrifice was actually made, the cross and and sometimes even this picture doesn't have much wood on it, but when you think that would have to be enough wood to burn a lamb, actually it would have been a son. There would have been quite a bit more wood than that. No, do you want to read the end of the chapter? Or not the end of the chapter, just through 8. Yes. Can I connect on Pabjam, no? 7 2. Yes, 7 8. A Twajas in the Isa the Apa Abraham or Apa who calling Nadangashi Abraham the Tule, Isa got a me by Chile by me, yes shows the Abu Tuding the Bemashi the new lady. Abraham Nada, yes shows the Abu Tuding the Piata and the new Europeans in a Mulemi Usule. Todo now do Dwari Piat can the main or Mudo, Yadu Yauja Doka, Abraham the Yiblim motive, Tingo Kelly, that is a Buchina with Yiblim night Timbo Martin. Okay, it's really important there too. The word bound and bound Isaac is son. That word is the same word as is used. They bound Jesus to the cross. It's the word that was used when you bind a sacrifice. That is a Buchina on his rest alone, not the girl, Jibuzom to Shika you, Chiare, the king should allow my Shaitare, those lonely. And just through 12, I guess. Now, beach on Savio, Mimila go sign without touching a Dao Gang, took out Tower Pia going to Manga, Abraham going Boga Collie, Abraham no Shiba, you shouting, Toluling or Matimakani, a name of Puni, then the Piakin or Chow Yundi, who Jakunati, a Jamuga, the night Dido Tao, down with, then the Nagumani who made of it. We're just going to keep reading, sorry. You want to just finish reading that? I'll say a few things. 2, 18. The Sabipameno, Toka Abraham the Mioshi, Mimi Nama, Chombona, Juni, she the Togo Mini, to do Dwari Judini, Mimi Dakuza, Mishua, Yipu, Pue, Puzoli, to Yabu, Jehovah, Jiri, Abraham Tamoli, to do Nini, Tauboma, Tower Pia, Pinsino Mumihu, the Neda also Lishidri, the Pam, Tower Pia, Government. County Boga Abraham or Collie, then the Mugo Pue, the night Dido Tago, Namani Doja, Nadi Tea, same county baby, the Mule Gula, County get to the count, the Modia, they don't get to the count, same year Pamia Sivi, the Mule, the Janduro, Mulegamia, Suya Lady, the Mule, Abin Lumuro, the county Minglau, Kaja Lady, Nice the Gago, the Natan Doja, Nadi go right. Time day, go time day, change so you tower up a mino go sensorily. All right, gee, there's so much right in here, but let me see. I guess I would just say if you can imagine the relief of Abraham when God provided a lamb. I'm about it, so Piashia, the Chicago, no, fine child like that, not a level, I'll do it. And sometimes
sometimes in our country, I hear Christians kind of saying Jehovah Jireh, like God provided enough for buy McDonald's or something. You know, it's so cheap, but actually this is God provided the lamb. He provided basically. Americanနိုင်ငံမှာဆိုတချို့ခရစ်ယာန်တွေဘာပြောဆိုငါတို့ဖေက Jehovah Jireh ပါငါ့ကိုမတော်နဲ့ hamburger ပေးတယ်ဘာလို့ပြောကြ။ပြောအဲ့ဒါအရင်စီးပေါ်လုံးအားကြည့်တယ်။ဒီကတော့ဒီနေရာမှာပထမဆုံး Jehovah Jireh Jehovah ယူလို့ခေါ်တာဖျားရှင်တကယ်ရစ်ကောင်เนาะရစ်ပူစောတောင်းပေါ်မှာထောက်ပံ့တာเนาะဒီနေ့ဆိုကျွန်တော်တို့ယေရှုခရစ်တော်ထောက်ပံ့တဲ့အရှင်ဆိုတာတကယ်အားကြီးတဲ့ဟာတွေကိုเนาะပေးတာပေါ့เนาะအဲ့ဒါဆိုလို့ပဲ And again, just the fact that he keeps mentioning thine only son, thy son. မှာပြီးရင်တယောက်ဒီတော့သားဆိုတဲ့ဟာတွေ can we go another ဒီမှာတို့မှာရစ်ကောင်လေးเนาะအဲ့ဒါယူတာဒီမှာ Jehovah Jireh เนาะအဲ့တောင်းပေါ်မှာဘုရားရှင်ထောက်ပံ့တာ go back just one more. So I love this that on the mountain of the Lord it will be provided. That's like prophetic. ဘုရားထောက်ပံ့မယ်အဲ့ဒါဘာဆို prophet ပြုလာတာဖြစ်တယ်အဲ့ဒီကျမ်းစာက Because he didn't say it was provided, but it will be provided. အမှဘာထူးဆန်းတာเนาะတောင်ပေါ်မှာဘုရားရှင်ထောက်ပံ့ခဲ့တယ်အာဗြဟံကိုဘုရားထောက်ပံ့ခဲ့တယ်အဲ့လိုထောက်ပံ့ခဲ့ရဆိုအတိတ်ကာလနဲ့ it was provided လို့မြည်ပဲတယ် it will be provided တောင်ပေါ်မှာဘုရားရှင်ထောက်ပံ့လိမ့်မယ်နောက်အနာဂတ်ဖြစ်မဲ့ဟာကို prophet ပြုလာတာ And actually you know the next one down. This is actually a topographical map of Jerusalem. ဒါဂျေရုဆလင်ရဲ့မြေပုံဖြစ်တယ်အပေါ်ကနေကြည့်တဲ့ပုံ Mount Moriah is in Jerusalem. It's in fact it's really near I think the sacrifice of Christ was. Which is Mount Moriah this one I think this green one yeah I think that's where the Christ it's really close both of them. Yeah အဲ့ဒါအာဗြဟံသွားတဲ့ Mori Town ဆိုတာဒီမှာဝိုင်းတာအစိမ်းရောင်လေးနဲ့အဲ့ဒါ Mori Town ဖြစ်တယ် and then Christ is here Yeah, I think they're both I think all of this is I don't know the word. It's like a bound it's like a hill အခုဒီအပြာကြီးနဲ့ဝိုင်းနေတဲ့ဟာကြီးကတောင်တန်းကြီးလို့เนาะအကုန်လုံးကဒီဟာကြီးကအမြင့်ကြီးပေါ့เนาะမြေကုန်းမြင့်ကြီးဖြစ်တယ်မော်ရီဆိုတာဒီဘက်မှာခရစ်တော်အသေးခံတဲ့နေရာနဲ့နီးနီးလေးပဲဖြစ်တယ်เนาะတောင်ပေါ်မှာပြပြောချင်တာခရစ်တော်ကလည်းတောင်ကုန်းပေါ်မှာအသေးခံတာလေဘုရားရှင်ကထောက်ပံ့တဲ့အရှင်ဖြစ်တယ် Mount Moriah was near Salem, which is now called Calvary. I mean, I guess that's all. ကရာနီကုန်းပေါ့เนาะဒီနေ့ဖြစ်မှာကရာနီကုန်းလို့ခေါ်တဲ့ဟာနဲ့အရင်နီးတယ် That's powerful. မော်ရီတောင်ဆို Okay, so we know that actually even Abraham's words was a picture of what will one day be the fulfillment of this covenant in Christ Jesus. တရားကြလို့ရှိရင်ယေရှုခရစ်တော်အပြင်ဗြိဉ္ဉ်ဖွဲ့မယ်ဆိုတာကိုကြိုပြီး prophet ပြုလာတာမျိုးဖြစ်တယ် All right. All right. You want to go through Isaac? We're just going to kind of hit the high points of Isaac, but maybe we'll end. But okay, so what's the next picture? Oh, it's Jacob. Okay. All right, so I guess we'll just see here. Let's see. Yeah, no. What was that? Yeah, why don't we start? This is probably a good place to end, actually. Here. Today you finish here. Today we finish here. Here. Yeah, I think this is a good place to finish. Yeah. Yes. No. So ဆရာမမနေ့ပြန်မှာဆက်တင်လိမ့်မယ်เนาะအဲ့တော့ကျွန်တော်မှညီကုန်းချုပ်လေးကျွန်တော်ပြောပြချင်တယ်အားလုံးချိတ်ဆက်ပေးချင်တယ်เนาะတချို့ကတော့သိမှာမဟုတ်ဘာလို့ကျွန်တော်ဒါမျိုးတွေသင်ခိုင်းလဲဆိုတော့เนาะဒါတွေကလေကျမ်းစာအကြောင်းကြောင့်မှသင်ရမယ့်ဟာမဟုတ်ယုံကြည်သူတိုင်းသိတဲ့တာကျွန်တော်ငယ်ငယ်တော့ဆိုဒါတွေကဖျားเจ้าတွေမှာသင်တာသလားဆရာမကလည်းဖျားเจ้าမှာ Sunday ဆိုသင်တဲ့ဆရာမပဲကျမ်းစာသင်တဲ့ဆရာမသူတို့ကျွန်တော်တို့ဆိုအဲ့ဒါတွေကိုလိလာစာအုပ်တွေလည်းဖတ်တယ်9တန်းလောက်ပြန်နေဖတ်တော့ဒီပရိညင်တွေနားလေနောက်ကျမ်းစာကိုဖတ်ရင်နားလေအခုကကျွန်တော်တို့မနေ့ပြန်ဆိုကပောက်ကျန်းစာဖတ်တော့မှာမလားတရက်နေဝင်ပြီလေဆိုတော့အခုဒီဟာကိုသင်သားပြီးတော့တော်တော်လေးနားလဲလိမ့်မယ်เนาะတော်တော်လေးနားလဲလိမ့်မယ်ဆိုတော့အဲ့ဒါတကယ်အများကြီးအကျိုးရှိလိမ့်မယ်နောက်ပြီးတော့ဒီဟာလေးကဝิญဉ်ရမှာပါတဲ့အကျိုးသက်ရောက်မှုရှိလဲဆိုတော့နောက်နေ့ဆက်တင်သွားမယ်ကျွန်တော်၄ရက်ပဲသင်တန်းရလေတောက်ကြနေမှာပါအောင်เนาะအဲ့ဒါမလို့အားလုံးကိုဆက်ပြီးတော့မှတကယ်ကိုလာစီခြင်းတွေပေါ့เนาะလာနေဆိုကျွန်တော်တွေ့ရတာဝမ်းသာတယ်အခုကျွန်တော်တို့ဒီနေ့လာတဲ့လူတွေเนาะဆရာနိုင်ဦးရှိတယ်မာမ်ဒစ်ရှိတယ်ဟိုဘက်မှာ Jerry ရဲ့ညီမနဲ့ပေါ်လင်းနဲ့ Elizabeth ရှိတယ်ဒီမှာဆန်နာကိုအမိလဲလာတယ်အဒီမှာစီရောကျွန်တော်အမိရောနောက်တော့ဒီမှာဒါဟောခဏလေးကျွန်တော်ဒါကိုပိတ်လိုက်မယ်နော်နောက်တော့ဒီမှာဆရာမခရစ်စတင်းဆရာမခရစ်စတင်းလည်းတွေ့ရတော့ဝမ်းသာတယ်နောက်ပြီးလို့ရှိရင်ဒီမှာမအေးဒရာမန္တလေးရတယ်ဒါဆရာမဂလိုရီယာမထီကုဒီမှာစိုးနဲ့သူ့အမိနဲ့နော်သူ့အမိကိုလည်းနှုတ်ဆက်လိုက်ပါအောင်တို့ prophetic revolution မိသားစုက
နော်မဆိုင်လန်လည်းတွေ့ရတာဝမ်းသာတယ်မတယ်ပြီးတော့ဆိုတော့ကျွန်တော်တို့မနေ့ပြန်ပဲချိန်စမ6နိုင်တော့မစနော်မနေ့ပြန်တော့6နိုင်ပါနိုင်ကွယ်မစအောင်မတယ်ပြီးနဲ့သားဆမ်မြယ်နဲ့နော်ဆမ်မြယ်နဲ့ဟာ elder son No. yes elder son of Debbie Okay. Yeah. She has 2 sons Okay. Yeah. So အားလုံးတွေ့ရတာဝမ်းသာရနော်ဒီနောက်ပြီးတော့မနေ့ပြန်လဲကျမ်းစာဖတ်ကြမှာမလားမနေ့ပြန်ဖတ်ပြီးတော့မှရေးမဲ့ဟာ Bible Study Group ဆိုတာရှိရနော်အခုရကြိုဖတ်ထားလို့ရတယ်ဟုတ်တော့မလားကဘာဦးကျမ်းအခန်းကြီး1အခန်းကြီး2နဲ့မာသဲအခန်းကြီး1ဖတ်ရင်လည်းအမှဖျားပေါ်ပြရတဲ့ဟာတွေရေးကြပါလို့မဆိုင်လန်တို့လည်းမသိသေးရင်ပြောပြပါနော်နေ့တိုင်းကျွန်တော်တို့ကအခန်းကြီး3ခန်းစီဖတ်ပါနောက်တစ်နှစ်ကြာရင်နောက်တစ်နှစ်ဒီလိုအချိန်ရရင်တအုပ်လုံးပြီးကန်နေတော့ဖြစ်သွားလိမ့်မယ်ဆိုတော့နေ့တိုင်းကိုကျွန်တော်နေ့စဉ်ခွန်အားပေါ့နော်ကိုယ်တိုင်ခွန်အားရတဲ့ဟာတွေကိုရေးပြီးတင်တဲ့ Facebook group ရှိတယ်အဲ့မှာရေးလို့ရတယ်နော်အဲ့ဒါဟိုမင်းခန့်ဆိုလို့လည်းအဲ့ဒါအလေးချင်းလောက်တာနော်ငငယ်တွေကနေတမကျန်းစာအလေးချက်မှရမှာနော်ကျန်းစာဖတ်ဖို့ကလူငယ်တွေကပြင်းလို့မရအောင်နော်တခြားဟာတွေတော့လုံနိုင်သေးတယ်ကျန်းစာဖတ်ဖို့ကအချိန်အခုလို့ဒီမှာတင်တာလဲထိုင်နားထောင်တာဝမ်းသာတယ်နော်ဆိုတော့အားလုံးတွေ့ရတာကျေးဇူးတင်တယ်လို့အဲ့ဒါဆိုရင်ကျွန်တော်တို့ဘာတွေမေးစရာရှိအောင်လဲဒီနေ့တင်တာနဲ့ပတ်သက်ပြီးရင်ကျွန်တော်အဆုံးသတ်ဆုတောင်းတော့မယ်နော်မေးစရာဘာတွေရှိလဲရှိကြလားရှိရလို့လက်ပြပြီနော်ဆရာမကပြောချင်တာရှိရင်အတန်ဖွင့်ပြီးပြောလို့ရရင်နော်ကျေးဇူးတင်တယ်ဘာပြောချင်တာပြောလို့ရကျွန်တော်ဘာသာပြန်ပေးမယ်နော်မီးစရာတွေဒါမှမဟုတ်ဆရာမကပြောချင်တာရှိလားဆရာမလင်တော့ပါမြူလောက်ထားရင်မကြားရအောင်နော်ဆရာမဂလိုရီကဗဇက်ပဲလှုပ်နေဆရာရန်ကောင်းတယ်လို့ကျေးဇူးတင်ပါတယ်လို့ဆရာမ very good and thank you so much Oh, okay. Thank you. ဒီနေ့တော့အခြေခံနေပဲเนาะနောက်နေ့တကယ်နည်းနည်းတဲ့ဟာတွေပါတော့မှာသလားအရန်ဟိုစိတ်လှုပ်ရှားဖို့ကောင်းတယ်ဆရာမတင်တာဒါကတကယ် foundation ကိုပြန်ဆောက်နေတာဗရိညင်အထိရအောင်လို့ဆိုတော့နောက်တစ်ခြားပြောမဲ့လူရှိသေးလားရှိရင်ကျွန်တော်ရှိသေးလားမင်းခန့်ဆိုတာပြောလို့လားပြောလေစမ်းမြရောအဲ့ဆိုရင်ကျွန်တော်တို့ဆူတောင်းပြီးအဆုံးသတ်တော့မယ်เนาะအဲ့ဆိုမနေ့ပြန်တွေ့မယ်လို့เนาะအားလုံးမနေ့ပြန်ညရင်လည်းတာပြီးမေးစရာဒါတွေကလေဒီအချိန်မှမတင်မဲ့အချိန်မရှိဘူးเนาะကျန်းစာအမြည်ကြီးပေါ်မှာဖတ်ဖို့ပေးတာကိုယ်ကြောင့်မှဖတ်လို့မရဆိုတော့ကျွန်တော်သင်ယူရမယ်ဒီအာဗြဟံအကြောင်းနဲ့ဣဇက်အကြောင်းနဲ့အကုန်သိရမယ်ဒီကျန်းစာကကျွန်တော်သိလို့မရဘူးဆိုတော့ကျွန်တော်အဲ့ဆိုဆူတောင်းမယ်เนาะအဖဖျားကိုရောကိုကျေးဇူးတယ်ကိုရောဒီနေ့အစီအစဉ်တော့ကျွန်တော်ကျေးဇူးတော်ကိုချီးမွမ်းတယ်ကိုရောမဟာကျေးဇူးတော်လုံလောက်ကြောင်းဝန်ခံတယ်ပါဒီနေ့သင်ကြားတဲ့အရာတွေဒီရလူတွေတယောက်ချင်းစီအသက်တာမှာနှုတ်ကပတ်တော်ကိုလေ့လာအချိန်မှာတာ၍နားလည်ဖို့ကိုရရှိဖျားမဆာပါထို့သောနားလည်ခြင်းပြီးထာဝရဘုရားနဲ့တည်ကျွမ်းလာပြီးဘုရားရှင်တည်စေလိုတဲ့ဟာတွေကိုတည်ကျွမ်းပြီးအသက်တာကိုတည်ဆောက်နိုင်သောသူများဖြစ်စေပါဘုန်းကြီးချင်းလုံးစုံကိုရောပေးရတယ်သခင်ရှုနာမနဲ့ဆုတောင်းတယ်ဖဗျာရှင်အာမင်တွေ့မယ်နော်ဘိုင်ဘိုင်နော်အားလုံးချစ်တယ်